အားလုံးပဲဘေးကင်းကျန်းမာပြီးစိတ်ခွန်အားတဲ့အပြည့်ဖြစ်နေပါစေ။ဆင်မဒီနေ့တင်မဲ့ခေါင်းစဉ်လေးကတော့ကလေးမှာကုန်ဖြစ်တဲ့ respiratory disease တွေအကြောင်းဖြစ်တယ်။ရှေ့မှာတော့ part 1 part 2ဆိုပြီးသင်ပေးခဲ့ပြီးပါပြီ။အခုဒီနေ့သင်မှာကတော့ part 3ဆိုပြီးနောက်ဆုံးပိုင်းဖြစ်ပါတယ်။ရှေ့မှာပြောခဲ့တဲ့အတိုင်းပဲဆင်မရဲ့လက်ချလေးက final part 1 part 2ကျောင်းသားတွေကိုရည်ရွယ်တယ် junior ဒေါက်တာလေးတွေကိုရည်ရွယ်တယ် academic learning အတွက်မဟုတ်ဘူး။ကိုယ့်ဘဝဝင်ချင်မှာကိုယ်နီးနားမှာရှိနေတဲ့ကလေးတွေကိုကလေးဆရာဝန်တယောက်နီးပါးကုသနိုင်အောင်ရည်ရွယ်ပြီးသင်ပေးခြင်းဖြစ်တယ်။ဒီ reference လေးတွေကဆင်မဒီလက်ချသုံးခုလုံးမှာယူခဲ့တဲ့ညှိနှိုင်းခဲ့တဲ့ reference လေးတွေဖြစ်တယ်။ရှေ့လက်ချနှစ်ခုမှာဆင်မက pneumonia နဲ့ bronchiolitis ကိုသင်ခဲ့တယ်။ဒီလက်ချမှာတော့ croup နဲ့ whooping cough နှစ်ခုကိုသင်ပေးမှာဖြစ်တယ်။ croup ကိုသင်ပေးဖို့ဆိုလို့ရှိရင်အရင်ဆုံး acute stridor ဆိုတာကိုရှင်းပြပါမယ်။ acute stridor ဆိုတာအားလုံးသိကြတဲ့အတိုင်းပဲ inspiratory phase မှာဖြစ်တဲ့ high pitch sound ဖြစ်တယ်။ဘာလို့အဲ့အတန်ထွက်လာလဲဆိုတော့ upper airway ကကျဉ်းသွားတယ်။ကျဉ်းတဲ့အခါမှာသူ့ကိုဖြတ်တဲ့လေက turbulent ဖြစ်တယ်။အဲ့ဒါကြောင့်မလို့အဲ့ဒီ high pitch sound ထွက်လာတယ်။ဒီအတန်ဖိုင်လေးကိုဆင်မဖွင့်ပြပေးမှာဖြစ်တယ်။ဒီရှေ့ပိုင်းမှာတော့ကလေးငိုးတန်တွေ noise တွေနဲ့ဆူနေတယ်။ဒီနောက်ပိုင်းလေးမှာရှိနေဒီ wave ညီညီလေးတွေက stridor ကိုရှင်းရှင်းလင်းလင်းကြားရမှာဖြစ်တယ်။အပြင်မှာတစ်ခေါက်လောက်ကြားဖို့ပြီဆိုရင်တော့ဒီ stridor အတန်ကိုနားနဲ့ချက်မိလောက်ပါတယ်ကလေးတယောက်က stridor နဲ့လာပြီဆိုလို့ရှိရင်ဘယ်လို approach နဲ့သွားမလဲဆိုတာဒီဇာတ်လေးကိုကြည့်ရမယ်ဒီ croup ကတခြား disease တွေနဲ့မတူတာကတခြား disease တွေမှာဆိုလို့ရှိရင် symptom တစ်ခုကိုတွေ့တယ်ကိုက diagnosis ကိုစဉ်းစားမယ်ဆိုရင်အဲ့ diagnosis ရဖို့အတွက်တခြား symptom တွေဘာတွေထပ်ရှိသေးလဲဘာသူ mnemonic signs တွေထပ်ရှိသေးလဲဆိုတာထပ်ရှာရတယ်ဒီ croup ကတော့အဲ့လိုမဟုတ်ဘူး stridor တစ်ခုတွေ့တာနဲ့ croup ဆိုတာကိုတန်းပြီး diagnosis ပေးလို့ရတယ်ဒါပေမဲ့ဂျားထဲမှာကျတော့တခြား symptom တွေထပ်ရှာဖို့မလိုပေမဲ့သူဒီတခြား diagnosis တွေဟုတ်မနေဘူးဆိုတာကိုတော့ exclude လုပ်ဖို့လိုတယ်ကလေးက stridor နဲ့လာတယ်အရင်ဆုံးဒီ stridor မှာဖြစ်တဲ့ cause က၅ခုရှိတယ်ဆရာမတို့အဓိကရှာမယ့်ဟာတွေက epiglottitis ဖြစ်နေလား diphtheria လားအခုဆရာမတို့သင်မဲ့ croup လား choking လား anaphylaxis လားအဲ့ကြတော့ဒီ၅ခုကိုဘယ်လိုသွားမလဲဆိုတော့အရင်ဆုံးကလေးကဖျားလားမဖျားဘူးလားဆိုတာ ਨੇ အရင်စမေးမယ်မေးလို့တကယ်လို့ဖျားမနေဘူးဆိုလို့ရှိရင်ကလေးမှာ choking history ရှိလားရှိရဆိုရင် choking history မရှိရင်တော့ anaphylaxis ကိုစဉ်းစားရမှာဖြစ်တယ်တကယ်လို့ကလေးကဖျားနေရဆိုရင်တော့ infectious cause ၃ခုကိုစဉ်းစားမယ်အဲ့မှာမှကလေးက ill ဖြစ်နေတယ် toxic ဖြစ်နေတယ်ဆိုလို့ရှိရင် croup မဖြစ်နိုင်ဘူးတကယ်လို့ ill လည်းဖြစ်မနေဘူး toxic လည်းဖြစ်မနေဘူးဖျားယုံလေးပဲ stridor နဲ့ဆိုရင်တော့ဒါကို croup လို့ပဲစဉ်းစားမယ်ဒီ toxic ဖြစ်နေကလေးကိုဆရာမတို့ဗာဆက်ကြည့်မလဲဆိုတော့ drooling ကိုဆက်ကြည့်မယ်ကလေးက drooling ရှိနေလို့ရှိရင် epiglottitis ဖြစ်ဖို့များတယ် drooling မရှိနေ diphtheria ဖြစ်ဖို့များတယ်ဒါပေမဲ့ဒါကအရင်ကြီးပသိုနမှုတင်တော့ဖြစ်မနေဘူးဒီ diphtheria မှာလည်းကလေးကလုံးဝမမြုပ်နိုင်တဲ့အချိန်မှာ drooling နဲ့လာနိုင်တယ်ပေါ့နော်အဲ့ဒါဆိုရင်ဒီထဲမှာအခုဆရာမ croup ကိုဆက်ပြီးရှင်းပြမယ်နော်croup ကဆရာမတို့နာမည်ဘယ်လိုပေးလဲဆိုတော့ဒီမှာနာမည်ရမျိုးစုံခေါ်ကြတယ် ALTB လို့ခေါ်တယ်အရှိရပါလဲဆိုတော့ acute laryngobronchitis လို့ခေါ်တယ်ဒီနာမည်တွေအကုန်လုံးကိုကြည့်လိုက်တဲ့အချိန်မှာဘာအဓိကပါလဲဆို larynx ဆိုတာပါနေတယ်အဲ့ကြတော့ခေါင်းထဲမှာအဓိကဝင်ရမှာက croup လို့ပြောလိုက်လို့ရှိရင် larynx ကပါဖို့ပါတယ် larynx ကရောင်နေတယ် trachea ပါခြင်းပါမယ်မပါခြင်းမပါဘူး bronchus ပါခြင်းလည်းပါမယ်မပါခြင်းလည်းမပါဘူးအဓိကတော့ larynx ဆိုတာကိုခေါင်းထဲမှာမြင်နေဖို့လိုတယ်အဲ့ကြတော့ဆရာမကဒီမှာဒါအားလုံးသိပြီးသားဖြစ်တဲ့ larynx လေးကိုပြန်ပြီးမှတ်မိအောင်ဒီမှာ record လေးပြန်ပြခြင်းတယ်ဒီဒါလေးက trachea လေး trachea ရဲ့အစပိုင်းလေးပေါ့ဒီအစပိုင်းဒီအစုံတစ်ခုလုံးက larynx ဖြစ်တယ်ဒီ larynx မှာပါတဲ့ cartilage တွေကြည့်လိုက်တဲ့အခါမှာဒီအယောင်တွေအကုန်လုံးကဒီ epiglottis ကစလို့ပေါ့နော်ဒီဟာတွေအကုန်လုံးက larynx ရဲ့အထက်မှာပါတယ် larynx ထဲမှာမပါတာဆိုလို့ဒီ hyoid bone လေးတစ်ခုပဲဖြစ်တယ်အဲ့ကြတော့ရှေ့မှာနာမည်မှာကနေကိုကလည်းအဓိပ္ပာယ်အသိခဲ့ပြီးသား definition ကိုပြန်ဖတ်ကြည့်မယ်ဆိုလို့ရှိရင်လည်းသူက viral infection ကြောင့်ဖြစ်တယ် upper airway မှာအဒီမာရတယ်ဘယ်နေရာလဲဆိုအဓိကက larynx နဲ့ trachea နဲ့ဖြစ်တယ်အဲ့ကြသူကဘာတွေနဲ့ present လုပ်မလဲဆိုရင်တော့ stridor ဆိုတာခေါင်းထဲဝင်ရပြီနောက်တစ်ခုကသူဒီ larynx ဆိုတော့အဲ့နေရာမှာ vocal cord area ဖြစ်တဲ့အတွက်ကြောင့်မလို့ကလေးကအတန်က
အတန်ပြောင်းသွားမယ်ပေါ့နော်အတန်အော်အော်ကြီးဖြစ်သွားမယ်စကားပြောရင်လည်းအော်အော်ကြီးဖြစ်သွားမယ်ချောင်းဆိုးရင်လည်းပုံမှန်ချောင်းဆိုးတဲ့အတန်မဟုတ်ဘဲနဲ့ခက်အော်အော်ဆိုးမယ်ပေါ့နော်အဲ့ဒါကဒီ vocal cord မှာသွားပြီး affect ဖြစ်တဲ့အတွက်ကြောင့်မလို့နောက်တစ်ခုက airway ကိုသွားပိတ်တဲ့အတွက်ကြောင့်မလို့ကလေးက distress နဲ့လာနိုင်တယ်ဒါပေမဲ့အားလုံးထဲမှာအဓိကကတော့ stridor အဓိကပဲကျန်တဲ့ဟာရရှိချင်မှရှိမယ်အဲ့ကြဘာကြောင့်ဖြစ်တာလဲဆိုတော့ para influenza virus ကြောင့်ဖြစ်တာဒါပေမဲ့ဒီ para influenza virus ကလည်းတကယ်တော့သူကနာမည်တက်ခံရရုံတက်ဖြစ်တခြားဖြစ်နိုင်တဲ့ဘာလို့လဲဆိုတော့ဆရာမဆက်ရှင်းပြမယ်နော်တခြားဖြစ်နိုင်တဲ့ virus တွေရှိတယ် influenza RSV virus rhinovirus တွေလည်းဖြစ်တယ်ဒါပေမဲ့ main ကတော့ para influenza virus ပဲဒါပေမဲ့သူတို့ကရှာတတ်တဲ့အခါမှာ para influenza virus ကတဲ့ common အရင်ဖြစ်တယ်ကလေးတွေမှာလေအများကြီး infectious ဖြစ်တယ်ပေါ့အဲ့လိုဖြစ်ပေမဲ့သူတို့ infection ရဲ့အနေအချင်းလေးပဲတကယ်ကိုနည်းနည်းလေးပဲရပဲ group နဲ့ present လုပ်တယ်အဲ့ဒါကြောင့်မလို့တဲ့တကယ် causative agent ကတဲ့ဒီ influenza virus ကြောင့်မဟုတ်ဘူး host factor ကြောင့်လာလို့သူကပို့ပြီးစဉ်းစားလာကြတယ်။ para influenza virus ဝင်နိုင် group မဖြစ်ဘူး။ဒီကလေးရဲ့ကိုယ်၌ကိုကဘယ်လို host factor လဲဆိုတော့ကလေးကိုယ်၌က A2B လိုဟာမျိုးရှိနေတယ်ဆိုလိုတာ asthma လိုပုံစံမျိုးပေါ့။ infection ဝင်တာနဲ့ကလေးက response တွေကအရင်ဒီ airway မှာ inflammation ဖြစ်လာတယ် immune response တွေကအရင်ဆိုးတယ်ငကိုကနေက airway ကဒီ function နဲ့သို့မဟုတ် anatomy က narrow ရှိနေတဲ့ကလေးတွေဒီလို host factor တွေကဒါအဓိကလွှမ်းမိုးပြီးတော့ group ဆိုပြီး present လုပ်တယ်လို့သူကနောက်ပိုင်းမှာပို့ပြီးတော့ထင်မြင်ယူဆလာကြတယ်ဒါကြောင့်မို့လဲဆရာမတို့ဒီ group ရဲ့ treatment ချရင်သိလိမ့်မယ်ဒီဆရာမတို့ group မှာအဓိကဘာပဲပြန်ပေးလဲဆို steroid ပဲပြန်ပေးတယ်ဆိုလိုတာဒီခန္ဓာကိုယ်ရဲ့ immune response ကိုပြန်ပြီးတော့တားတဲ့သဘောမျိုးပဲဖြစ်တယ်ဟုတ်ပြီじゃဘယ်လိုအချိန်မှာပိုဖြစ်လဲဆိုတော့ကလေးတွေက6လကနေ6နှစ်အတွင်းမှာပဲဖြစ်တယ်လူကြီးတွေမှာ group ဆိုမှမဖြစ်ဘူးဆောင်းမဒီမှာပိုဖြစ်တယ် infect ဒီ virus က droplet ကြောင့်ကူးတယ် incubation period က2 to 16လောက်ဖြစ်တယ်အဲ့ကျတော့ဒီကလေးတွေကဒီ viral infection ဖြစ်တဲ့အတွက်ကြောင့်မလို့တခြားဘာ symptom တွေပါနိုင်လဲဆိုတော့မတိုင်ခင်မှာဒီ virus ကြောင့် corrosive illness ဒါ virus တိုင်းမှာဒီ corrosive symptom ဆိုတာပါမယ် mind fever လေးပါမယ်နောက်တစ်ခုဆရာမပြောခဲ့တဲ့ harsh barking cough လာမယ် hoarse voice လာမယ် stridor ပါမယ်နောက်တစ်ခုကသူဒီ asthma လိုမျိုး immune response လိုဟာမျိုးဖြစ်တဲ့အတွက်ကြောင့်မလို့သူကညအချိန်အေးတဲ့အခါမှာပို့ပြီးစိုးနိုင်တယ်ကလေးကဒါပေမဲ့တောက်ဆက်တော့ဖြစ်မနေဘူးဆရာမတို့အဓိကရှင်ခွဲရမယ် epiglottitis ပေါ့သူက bacteria cause ဖြစ်တဲ့အတွက်ကြောင့်လို့သူကအရန်တောက်ဆက်ဖြစ်တယ်နောက်တစ်ခုက diphtheria အရန်တောက်ဆက်ဖြစ်တယ်infection 3ခုမှာသူကတောက်ဆက်မဖြစ်ဘူးကျန်တဲ့နှစ်ခုကတောက်ဆက်ဖြစ်တယ်အဲ့ကြတော့ဒီ group လို့ပြောလိုက်လို့ရှိရင်ဓာတ်မှန်ဘသူလူတိုင်းရဲ့အကောင့်ထဲမှာရောက်လာတယ်ဒီ group epiglottitis ဒါတွေကိုခွဲရမယ်ပေါ့နော်အဲ့ကြ group မှာဆရာမတို့ဘာလို့ခေါ်လဲဆိုတော့ steeple sign လို့ခေါ်တယ် steeple ဆိုတာဒီ Korean chest ကြောင်းပေါ့အဲ့ chest ကြောင်းရဲ့ထိပ်ခေါင်းမှုချွန်ချွန်လေးကိုတင်စားပြီးပြောတာရှေ့မှာတော့ဆရာမပြောခဲ့တဲ့ anatomy လေးကိုပြန်ကြည့်မယ်ဆိုရင်ဒါလေးက larynx နေရာလေးပုံမှန် larynx နေရာလေးက trachea တဲ့သူကနည်းနည်းကျဲတဲ့အောင်တော့ရှိရမှာမရှိဘဲနဲ့သူဒီမှာဖြစ်သွားလဲဆိုတော့လုံးဝကျင်းသွားတယ် airway က air flow ကမရှိသလောက်ဖြစ်သွားတယ်ဒီလူတွေခြုံသွားတဲ့နေရာလေးဒီခဲတံရဲ့ထိပ်ခြုံလေးလိုဟာမျိုးလေးပေါ့နော်အဲ့ဒါလေးကိုဆရာမတို့ steeple sign လို့ခေါ်တယ်ဒီ group လို့ stable sign ရှာခြင်း EB view နဲ့ရိုက်ရတယ်ပေါ့နော်အဲ့မှာဒါ anatomy နဲ့ပြန်ရှင်းကြည့်အောင်ဒီ larynx နေရာလေးကဒီလိုလေးကျင်းသွားတဲ့ airway ကဆရာမနောက် X-ray မှာ normal နဲ့ပြန်ရှင်းပြမယ် normal ဆိုရင်ဘယ်လိုရှိတဲ့လဲဆိုတာရှင်းပြလိုက်ရင်ဒီကျင်းနေဆိုတာလေးကိုပိုပြီးမြင်လာပါလိမ့်မယ်အဲ့ဒါဒီမှာကြည့်အောင်ဘာဖြစ်လို့ဆရာမဒီ lateral view ကိုပြရတယ်ဆိုတော့အဓိကခွဲရမယ် epiglottitis မှာတော့ဆရာမတို့ thumb sign ဆိုတာ lateral view နဲ့ကြည့်ရတယ်အဲ့ကျတော့ clear stridor မှာဆရာမတို့ဓာတ်မှန်ရိုက်တယ်ဆိုရင်အဓိကကတော့ croup လား epiglottitis လားသိမရှင်းတဲ့အခါမျိုးမှာကောက်ရိုက်တတ်တယ်အဲ့ဒါဆိုရင်တခါတည်းပဲ EP lateral view ဆိုတာကိုရိုက်တယ်အဲ့ဒါဆိုရင်ဒီ lateral view မှာဘယ်လိုတွေ့ရမလဲဆိုရင်ဒီဒါ trachea ဒီနေရာလေးက larynx နေရာလေးကျင်းသွားတယ်ပုံမှန်ဆိုရင် normal မှာအဲ့လောက်မကျင်းသင့်ဘူးကျင်းသွားပြီးတော့ဒီနေရာမှာလေကကောင်းကောင်းမဝင်နိုင်တော့သူ့ရဲ့အပါမှာလေတွေက collect ဖြစ်နေပြီးတော့ဒီနေရာလေးက distant ဖြစ်နေတယ် hypopharynx လေးကဒီ arrow လေးပြတာလေးက distant ဖြစ်နေတယ်ဒီ arrow တိတိလေးပြတဲ့နေရာလေးကိုကျင်းနေတယ်အဲ့ခါကျတော့ဟုတ်ပြီဆရာမတို့ဒါရှေ့မှာရှင်းခွဲရမယ်ဖြစ်တဲ့ epiglottitis ဆိုရင်အဓိကဒါအဓိက typical ဖြစ်တဲ့ thumb sign ကို lateral view မှာကြည့်ရမယ် croup ဆိုလို့ရှိရင်တော့ steeple sign ကို EP view မှာကြည့်ရမယ်ဟုတ်ပြီ thumb sign ဆိုတာကိုဆရာမထပ်ပြီးရှင်းပြခြင်းနဲ့ဒီ thumb sign ဆိုတာဒီနေရာလေးကလက်မလေးထောင်ထားသလိုပဲဒီနေရာလေးထူထူလေးတကယ်ကိုလက်မလေးကိုဖြစ်နေပေါ့နော်အဲ့ကြတော့ဒီလက်မလေးဒါလေးကလက်မလေးဖြစ်နေပါလား abnormal ဖြစ်နေပါလားဆိုတာသိဖို့ဆိုတာ normal ကိုတစ်ခေါက်မြင်မှုထားဖို့လိုတယ်
ဒါက normal airway ဒီမှာဆရာမရှိမှတော့ပြောခဲ့မယ်ဆိုတဲ့ဟာလေးတစ်ချက်ပြန်ကြည့်အောင်နော်ဒါ normal epiglottis လေးကဒီလိုပဲပါလှက်ရက်လေးနောက်တစ်ခုကဒီမှာကြည့် epiglottis ပြီးတော့ဒီမှာလာတဲ့ဟာ larynx ဒီမှာရှိမှာဆိုရင် thyroid cartilage လေး thyroid ဒီနေရာမှာဆိုရင် airway ဒီ trachea ထက်ပိုပြီးတော့ကျဲတယ်လေဒါ normal ဆရာမတို့ရှိရ group မှာပြန်ပြီး record ပြန်လုပ်ကြည့်ရင်ဒီနေရာ airway လေးကကျင်းသွားတာကိုပြန်မှတ်မိပါလိမ့်မယ်ဒါကepiglottitis မှာရှိ thumb sign ဒါက normal epiglottis ဒါက normal lateral airway ဟုတ်ပြီဒါကကျတော့ epiglottis ကိုဆရာမတို့ laryngoscope နဲ့ကြည့်ရင်ဘယ်လိုမြင်ရမလဲဆိုတော့ဒါက normal epiglottis လေးရိုးလေးပဲဒီအယိုးနုလေးကပါလေးပဲရှိတာပေါ့နော်ဒါကအရန်ညွတ်ချက်ထားလို့ဒီကဲအပြင်မှာဆိုလို့ရှိရင်သူဒီ3 mm လောက်ပဲ thickness ရှိတယ်ဒါကလုံးဝ inflame ဖြစ်သွားပြီးတော့ airway ကိုလုံးဝပိတ်သွားတယ်နော်ဒါကဒီ patient တယောက်တည်းမဟုတ်ဘူးညင်တာအောင်ရှင်းပြထားတာဖြစ်တယ်ပြီးတော့ဒါကကလေးလည်းမဟုတ်လူကြီးပုံလေးပေါ့နော်လူကြီးမှတွေ့ရတဲ့ပုံလေးဟုတ်ပြီအဲ့ဒါဆိုရင်ဆရာမဒီ flow လေးကိုပြန်ပြီးတော့ပြန်ပြတယ်ပြန် strider မှာဆိုရင်အခုဒီဘက်ကတော့ efebrile တော့ရှင်းတယ် febrile မှာဆိုရင်ကလေးက toxic ဖြစ်နေလား toxic ဖြစ်နေဆိုရင်ဆရာမတို့က epiglottis နဲ့ diphtheria ကိုစဉ်းစားမယ် toxic မဖြစ်ရင် croup ကိုစဉ်းစားမယ် easily မှာပြန်ပြီးခွဲလို့ရတယ်ဟုတ်ပြီနောက်တစ်ခုကဒီကလေးတယောက်ကို strider နဲ့ကိုယ်စီကိုရောက်လာပြီပေါ့အဲ့ဒါဆိုရင်ဘယ်ကနေစပြီးလှုပ်မလဲဆိုလို့ရှိရင်အရင်ဆုံးနဲ့ကလေးရဲ့ distress ရှိလားမရှိလားအဝေးကပဲကြည့်လိုက်ပါတယ်ကြည့်လိုက်တယ် strider တန်နဲ့ကြားနေ distress လည်းရှိနေဆိုကလေးကိုအနာသုံးလုံးဝတော့မကတ်လိုက်ပါနဲ့ကိုကဒစိမ့်ကတ်လိုက်တယ်ကလေးကနေလို့လည်းမကောင်းတဲ့အချိန်မှာဆိုပို့ပြီးတော့ငိုလိုက်တဲ့အချိန်မှာဒီ airway ကပိတ်လို့ပိတ်ခင် airway ကိုကြောင့်လုံးဝပိတ်သွားပြီးတော့ဒီ arrest ရသွားတတ်တယ်အဲ့ဒါကြောင့်မလို့ဒီလိုကလေးမျိုးကိုမဆန်းသင့်တဲ့အချိန်မှာမဆန်းမှုလို့ဆုံးဖြတ်တာဟာဆုံးဖြတ်နိုင်မှုကအလွန်ပဲအရေးကြီးပါတယ်တဲ့ဆန်းတော့မယ်ဆိုလို့ရှိရင်ဘေးမှာဒီ airway ကို maintain လုပ်နိုင်ဖို့ facility တွေအပြည့်ရှိနေတယ် equipment တွေအပြည့်ရှိတယ် expert person တွေအပြည့်ရှိရဆိုရင်တော့စဆန်းလို့ရပြီအဲ့ဒါဘာတွေဆန်းမလဲကလေးကတကယ်လို့ distress လည်းမရှိနေဘူးကို့မှာဆန်းဖို့ရအခွင့်အရေးရှိတယ်ကိုဆန်းလိုက်လို့လည်း distress ပို့ပြီးမဆိုးဘူးကလေးကိုလည်းပို့ပြီးတော့ဟိုပါဘောနော်အနွိုင်းမဖြစ်စေဘူးဆိုရင်တော့ဘာတွေဆန်းလို့ရလဲဆိုတော့ croup ရဲ့ဘယ်သူနမူးနှစ်တိုင်းပဲ cyanosis ပြီးတော့ chest က recession ရှိနေလား oxygen saturation ကလေးလက်ခံမယ်ဆိုရင်တိုင်းကြည့်ပါဒါမှမဟုတ်ရင်လေကလေးအမေကိုလက်ထဲကိုဒီ SPO monitor လေးပြီးပြီးကလေးကိုသူ့ကိုယ်တိုင်ပဲတက်ခိုင်းပြီးတော့ဆရာမတို့ကြည့်လို့ရတယ်နောက်တစ်ခုက chest ကိုနားထောင်စရာမလိုဘူးလုံးဝမလိုဘူး recession ကြည့်ရလို့ရရင်ရပြီ rate ကိုကြည့်လို့ရရင်ရပြီဒါတွေအကုန်လုံးဟာကိုယ်သွားဆန်းစရာမလိုကလေးအမေကိုအင်ကြီးလေးကိုရင်မလှမ်းလိုက်ပါဆိုကိုကအဝေးကနေပန်းလာလေးကြည့်လို့ရတယ်နောက်တစ်ခုက strider ပေါ့ဒါကတော့ကြားလို့ရတယ်ဒါမျိုးဆိုရင်ကလေးကိုကိုကအနားကိုလုံး3ပေလောက်အဝေးကနေကိုပဲတာလေးစမ်းကြည့်လို့ရတယ်နောက်တစ်ခုက heart rate ပေါ့နော် respiratory rate ကတော့မြင်နေစမ်းလို့ရတယ် heart rate ကိုသိချင်တယ်ဆိုရင်တော့မဖြစ်မနေမှာကိုစမ်းချင်တယ်ဆိုရင်တော့ pass ကိုစမ်းလို့ရတယ် step 2နဲ့သွားမထောက်ပါနဲ့နောက်တစ်ခုက level conscious ဒါတွေကိုစမ်းဖို့လိုတယ်ထပ်ပြီးတော့ထပ်ပြောတယ်ကလေးကိုဖြစ်နိုင်ရင်မစမ်းနဲ့အနွိုင်းဖြစ်အောင်မလုပ်နဲ့လေဘင်းကိုလုံးဝမစမ်းလိုက်ပါနဲ့ဒါကြီးကလေဘင်းကြီးကဘာဖြစ်နေလဲ diphtheria လား epiglottis များကြီးနေတာလားဘာလားဆိုပြီးဘာမှဟို foreign body လားသွားပြီးတော့မစမ်းလိုက်ပါနဲ့တကယ်လို့ဒီကလေးလက်ခံနေဆိုရင်တော့ SPO တူလီကိုတိုင်းကြည့်ပါတယ်ဒီကလေးမှကလေးကိုကြည့်ရလဲတိတ်မဟန်ဘူးနည်းနည်းပြဿနာရှိလောက်တယ်ဆိုရင်တော့ကလေးကိုတွေ့ရတယ်အရင်ကကိုယ့်ရဲ့စီနီယာဟိုချက်ချင်းခေါ်လိုက်ပါဒါတွေကအရေးကြီးတဲ့ဟာဖြစ်ဘာဖြစ်လို့လဲဆိုတော့ airway ဖြစ်တဲ့အတွက်ကြောင့်မလို့ strider လည်းရနေပြီဆိုတော့ပိတ်လို့ပိတ်ခင်ဖြစ်နေပြီအချိန်မီ arrest ရသွားနိုင်ပြီးအသက်ဆုံးရှုံးနေတာဖြစ်လို့ပါတယ်ဟုတ်ပြီကျတော့ဘလို့ကလေးတွေကို admission လုပ်နေလဲဆိုတော့တကယ်လို့မှတ်ရတာလွယ်လေးပဲ strider နဲ့လာတဲ့ကလေးမှန်သမျှadmission လုပ်တဲ့နေဘာလို့လဲဆိုတော့ strider ဆိုနိုင်ကိုက airway ပိတ်နေပြီဆိုရရည်ရွယ်ချက်ပိတ်နေပြီဆိုတဲ့လက္ခဏာပဲဆေးရုံမှာတင်ထားဖို့လိုတယ်အချိန်မီ airway လုံးဝပိတ်သွားနိုင်တယ်အဲကြတော့ဒီမှာဆိုရင်လည်းရှိမှပြောခဲ့တဲ့ infection တွေအကုန်ပါတယ်ဒီ foreign body တွေ angio တွေအနီးမှာအကုန်ပါတယ်ဘာပဲမတင်ရမလဲဘာဖြစ်လို့ admission criteria လို့ပြောလဲဆိုတော့မတင်မထားလို့ရတာတခုတော့ရှိရဘာလဲဆိုတော့ group ကိုမှာတဲ့အရန်ဝင် mind ဖြစ်တယ်နောက်တစ်ခုကလုံးဝပဲဒီကလေးဒီ airway ကိုဆက်ပြီးမပိတ်ဘူးဆိုတာလုံးဝသိကြတယ်အနေမဖြစ်နိုင်ဘူးဆိုတာလုံးဝသိကြတယ်ဒီမိရလည်းကောင်းကောင်း manage လုပ်နိုင်တယ်တခုခုဆိုလည်းပြန်လာနိုင်တယ်ဒီကလေးတွေလုံးဝ safe side မှာရှိနေတယ်ဆိုရင်တော့ဒီလိုကလေးမျိုးကို admission မလုပ်ဘဲနဲ့အိမ်ပြန်ပို့လို့ရတယ်တဲ့အဲ့လိုမှမဟုတ်ဘူးနည်းနည်းလေး out ဖြစ်နေတဲ့ case တွေမှန်သမျှကတော့ဆေးရုံမှာပဲတင်ဖို့လိုတယ်တဲ့အဲ့ဒါဆိုရင်ဒီ strider တွေအကုန်အားလုံးကဆေးရုံတင်နေလို့မှတ်ထားရင်ရပြီအရန်ကို safe ဖြစ်တယ်ဘလို့မှ
ဒီကလေးအနေနဲ့မရှိတော့ဆိုမှဒါအိမ်ပြန်ပြုတ်ပူမှာဖြစ်တယ်အဲ့ကြတော့ဒီ mind group ပေါ့နော်သိမဆိုတဲ့ group တောင်မှရှေ့မှာဆင်မပြောခဲ့တယ်စေုံတင်စရာ mind group အများစုကစေုံတင်စရာမလိုဘူးဆိုပြီးအဲ့ mind group တွေမှာတဲ့အရင်တော့က group ဖြစ်ဖူးတယ် severe ဖြစ်ခဲ့ဖူးတဲ့ history ရှိတယ်ပြန်မလို့ရအောင်အေးဆေးမှာပဲထားရမယ်နောက်တစ်ခုကသူ့မှာစကနေအေးဝေးမှာ problem တစ်ခုရှိနေတယ်လေကိုမလေးရှား trigger မလေးရှား history ရှိခဲ့မယ် vascular ring ရှိခဲ့မယ်ပေါ့နော်နောက်တစ်ခုက down syndrome ကို၌ကသူ့ရဲ့အယိုးလေးတွေကသူ့ရဲ့ joint လေးတွေကအရာကို flexible ဖြစ်ပြီးပျော့တဲ့အတွက်ကြောင့်မို့ဒီ airway ကလေသူများတက်ပို့ပြီးတော့သူက flexible ဖြစ်တဲ့အတွက်ကြောင့်မို့ဒီလိုကလေးမျိုးကလည်းအနေရရှိတယ် micro ဆိုပေမဲ့ဒီလိုကလေးတွေကဆေးဥမှာပဲထားတဲ့နေကလေးက6လထက်ငယ်တယ်ဆိုလို့ရှိရင်အနေရရှိတယ် immunocompromise intake ကောင်းကောင်းမဝင်ဘူးနောက်တစ်ခုက treatment ပေးကြည့် response ကအရင်မကောင်းနေဘူး diagnosis မသေးကြဘူးမိဘကိုယ်နဲ့ကလည်းအရင်စိတ်ပူနေတယ်ကိုဒီဆေးကိုရောက်လာတဲ့အချိန်ကိုစီရောက်လာတဲ့အချိန်ကညလိုဟာမျိုးဖြစ်နေတယ်ဒီကလေးကိုကိုကပြန်လှုပ်လိုက်ပြီးရင်ကလေးဆိုးပြီးကိုစီပြန်လာမယ့်အချိန်ကလင်းအားကြီးလို့တကောင်းလို့ဟာမျိုးလာဖို့မလွယ်တဲ့ဟာမျိုးဆိုရင်ပြီးရင်ပြန်မဲ့နေရအရန်ဝေးတယ်ဒီလိုမျိုးတွေပေါ့နော်ဒီအနေနဲ့နည်းနည်းရှိလောက်တယ်လို့နည်းနည်းလေးရှိလောက်တယ်လို့ယူဆရင်ကိုပဲကလေးကိုလုံးဝပြန်မလုပ်ပါနဲ့ကိုစီမှာပဲထားပါအေးဝေးဖြစ်နေတဲ့အတွက်ကြောင့်ဟုတ်ပြီအဲ့ဆို mind moderate severe ဘယ်လိုခွဲမလဲဆိုဒါလည်းလွယ်လွယ်လေးပဲ mind ဆိုတာအဓိကတော့ strider လေးပဲရှိတယ်ကျန်တာဘာတစ်ခုမှမရှိဘူး strider လေးကလည်း mind ပဲ backing cop လေးပဲရှိတယ်ဆိုလို့ရှိရင်တော့ mind နဲ့မှာပါတယ်အဲ့လိုမဟုတ်ဘူးစပြီးနည်းနည်းလေး recession လေးစရှိလာပြီဆိုရင် moderate ကိုထည့်တယ် strider နည်းနည်းဆိုးလာတယ်သို့မဟုတ် recession လေးစရှိလာပြီဆိုရင်တော့ moderate ဖြစ်သွားပြီအဲ့ချိန်မှာ CNS ကလုံးဝကောင်းသေးတယ် CNS ကိုစထိပြီဆိုတာနဲ့ cyanosis စပြီးရှိပြီတရားကိုဆိုတာနဲ့ strider ကလည်းပို့ပြီးဆိုးလာတယ်ကလေးကငိုမနေဘဲနဲ့တော့ strider ကြီးပုံနေတယ်ဆိုရင်သူ severe တွေကိုထည့်မယ်တဲ့ဒါမျိုးဆိုရင် ICU ကလို့ပြီးတဲ့ဒီထက်ပိုဆိုတာရှိရယ် impending respiratory failure ဆိုတာရှိတယ်အဲ့ခါကျဒီမှာဆရာမက group score ဆိုတာလေးရေးထားတယ်အဲ့ group score ကိုဆရာမပြီးမှတက်ထက်ရှင်းပြမယ်ဒီကြားထဲမှာ mild moderate severe ဆိုတာကိုခေါင်းထဲမှာဝင်အောင်တစ်ချက်မှတ်ကြည့်အောင်နော်ဘာမှသိမ့်မဆိုဒီ strider လေးလောက်ပဲရှိရယ် mildနည်းနည်းလေး respiratory distress လေးမတိမတာစရှိလာပြီ moderate အဲ့လိုမျိုး SPO2 လေးလည်းစကြလာပြီ distress ကလည်းနည်းနည်းဆိုးတယ် strider လည်းဆိုးတယ်ကလေးက irritable စဖြစ်ပြီဆိုရင်တော့ severe ဖြစ်ပြီသူဒီ ICU ကဲလို့လုပ်နေပြီဒီမှာ impending respiratory failure ဆိုမှာတော့တဲ့သူက respiratory strider ဘာမှကိုမပြောနေတော့သူဒီဘာတွေထိနေပြီလဲဆိုတော့ CNS ကိုထိနေပြီ CVS ကိုထိနေပြီ CNS တဲ့ကြောင့်မလို့ကလေးက drowsy ဖြစ်လာပြီဒါ restless ဖြစ်နေပြီဒီ respiration မကောင်းတဲ့အတွက်ကြောင့်မလို့ perfusion မှာထိလာပြီကလေးကပေးဖြစ်လာတယ်ကာလာမကောင်းတော့ဘူး heart rate တွေမြန်လာတယ်ဆိုတော့ဒါဆိုရင်တအားကိုအရေးကြီးနေပြီအသက်အန္တရာယ်လည်းတော်တော်ရှိနေပြီဟုတ်ပြီရှေ့မှာဆရာမပြောခဲ့တဲ့ group score ဆိုတာရှိတယ်ဒီ group score လေးကဆရာမတို့ရဲ့pediatric guideline ကထုတ်ထားတဲ့စာအုပ်ထဲမှာပါတဲ့ဟာလေးဒီ score လေးကိုဆရာမသဘောမကျတဲ့အချက်နှစ်ချက်ရှိတယ်အဲ့ဒါဘာလဲဆိုတော့ပထမတစ်ချက်ကဒီ score မှာ CNS နဲ့ပတ်သက်လို့ဘာမှမပါလာဘူးအဲ့တစ်ချက်ဒုတိယတစ်ချက်ကဘာလဲဆိုတော့သူ့ရဲ့အမှတ်ပေးစနစ်ပဲဒီအမှတ်ပေးစနစ်ကိုဆရာမကိုကြည့်ရအောင်သူကဒီမှာဆိုရင်ဘာမှမဖြစ်တဲ့ဟာတွေ normal none ဒါတွေအကုန်လုံးတစ်မှတ်ပေးထားတယ်အဲ့ကကြတော့သူက0 to 3ဆိုရင်လို့ရှိရင် mind လို့ပြောထားတယ်4 to 6ဆို moderate အဲ့ကြတော့ဒီကလေးတယောက်ကဘာမှအားလုံးဒီ normal ပဲဆန်းလိုက်တယ်ဘာမှ stress လည်းမရှိဘူးအကုန်လုံးဆရာမတို့အဲ့ဆိုတမတ်ပြီးလိုက်လို့ရှိရင်ပဲ9မှတ်ဖြစ်နေတော့ moderate ကိုရောက်နေတယ်လို့ဖြစ်နေတာပေါ့နော်အဲ့ဒါဆရာမဘဝင်သိမကြတဲ့အချက်ပေါ့အဲ့ခါကျတော့ဆရာမကဒီ group score ဆိုတဲ့ဟာကို3နဲ့များတယ်3ကလည်းလွေမဲ့ဟာလေးတစ်ခုထပ်ရှာထားတယ်အဲ့ဒါဘာလဲဆိုတော့ Wesley group score ဆိုပြီးဒါတွေကအကုန်လုံးဒီ internet မှာရှာလိုက်တယ်ဆို calculator လိုမျိုးထွက်လာတယ်ဘာအချက်မှလည်းမှတ်ထားစရာမလိုဘူးဒီမှာဆိုလဲသူက conscious level နံပါတ်1ကထားပေးတယ်အဲ့မှာသူ့ရဲ့ပေးရအမှတ်ပေးတဲ့ဟာတွေကလည်းနည်းနည်းလေး reliable ဖြစ်တယ်ပေါ့နော်အဲ့ခါကျတော့ဒီ score လေးနဲ့မှတ်လို့ရတယ်အဲ့ score တွေလှုပ်ရှုပ်လို့မှတ်ချင်ဘူးဆိုလဲဆရာမရှိမှပြောခဲ့တယ် mind moderate severe အဲ့အချက်လေးမှတ်ပြီးတော့ပဲသုံးလို့လည်းရတယ်အဲ့ကြတော့ဘာ investigation တွေလုပ်မလဲဟုတ်ပြီseverity ခွဲပြီးသွားပြီဆိုဘာ investigation မှာလုပ်စရာကိုမလိုပါဘူးတဲ့ဘာလို့လဲဆိုတော့ဆရာမတို့ပေးမဲ့ treatment ကိုနိုင်ကလေအရင်ကြီးဟာဒီဟာကြီးတေချာမှဒီလိုမျိုးတိတိကျကျဒီ treatment ပေးဖို့အရေးတရားကိုတေချာလုပ်လို့ရမယ်အဲ့လိုမျိုးလည်းမဟုတ်ဘူး strictly မဟုတ်တဲ့အတွက်ကြောင့်မို့လို့သူဒီ investigation လုပ်လို့ရမယ် information ပို့တော့ကဘာမှကိုမလိုအပ်ဘူးပေါ့နော်နောက်တစ်ခုက
လုံးလိုက်ခြင်းအဖြစ်ကလေးရဲ့ distress ကိုပို့ပြီးဆိုးသွားစေတယ်ပြီးတော့လုံးရင်လည်းဒီအဖြစ်ကိုစောင့်မလားဆိုလည်းမစောင့်ဘူးအဲ့ခါကျတော့ဒီဟာတွေကအပူမီပဲဖြစ်တဲ့ကြောင့် investigation လုပ်เสียမလို့တဲ့ဘလို့အခါမျိုးမှာပဲလုပ်မလဲဆိုတော့ diagnosis ကလုံးဝမသိကြဘူးဆိုလို့ရှိရင်တခြား problem တွေပေါ့ကလေးမှာ electrolyte imbalance တွေဖြစ်နေလားပေါ့နော် acidosis တွေဖြစ်နေလားဒီလိုဟာမျိုးတွေတိကိုတိမှရမယ်ဆိုတာမျိုးမရှိမချင်းကတော့လုပ်เสียမလို့ဒီဟာလေးကmanagement ပြီးတော့မယ်ဆိုရင်ဘာဆေးတွေပြီးမလဲဆိုတဲ့ flow chart လေးတကယ်တော့ဆရာမတင်ချင်တာကဆရာမတို့ MPS guideline မှာရေးထားတဲ့ flow chart လေးကိုတင်ချင်တာဒါပေမဲ့အဲ့ flow chart လေးကိုကြည့်လိုက်တဲ့အခါမှာသူကဘာလေးတွေမပါနေဘူးလဲဆိုတော့ဒီမှာရေးထားတဲ့ O ဆိုတာလေးတွေမပါဘူး N ဆိုတာလေးတွေမပါဘူးအဲ့ခါကျတော့ဒီဇာတ်လေးမှာဒီ Ori N မပါခဲ့ဘဲနဲ့ဒီတိုင်းဖတ်လို့ရှိရင် mind ဆိုရင်ဒီ disease တွေအကုန်ပြရမှာလား moderate ဆိုတာအကုန်ပြရမှာလားအဲ့လိုမျိုးသဘောထားကွဲလဲတာမျိုးဖြစ်နိုင်တာဖြစ်တဲ့အတွက်ကြောင့်မို့လို့ဆရာမတို့ MPS ကနေညှိနှိုင်းထားတဲ့သူ့ရဲ့မူရင်းဖြစ်တဲ့ဒီမလေးရှား guideline က flow chart လေးကိုဆရာမကတင်ပေးထားခြင်းဖြစ်တယ်ဒါပေမဲ့ဒီဆရာမဒီဇာတ်မှာရှင်းမပြဘူးဒီမှာရှင်းပြလိုက်ရင်မမှတ်မိမှာဆိုလို့ဆရာမဒီထက်ပိုလွယ်အောင်ရေးထားတဲ့ဇာတ်လေးနဲ့ရှင်းပြမှာဖြစ်တယ်အဲ့ခါကျတော့ဒီ mind group moderate group severe group မှာဘာတွေပြီးမလဲဆိုရင်အရင်ဆုံးဒီမှာပြီးမဲ့ဟာတွေက tessa ပါတယ် duty ဆိုလိုက်ပါတယ် prednisolone ပါတယ်ဒါတွေအကုန်လုံး steroid တွေဖြစ်တယ်ဆိုတာတစ်ချက်မှတ်ရမယ် steroid မပါဟုတ်တာဆိုတော့ adrenaline ပဲပါတယ်အဲ့ဒီကျတော့ဒီ adrenaline ကိုခဏမေးထားမယ်ဒီ prednisolone ဒီဘက်မှာပါတယ် prednisolone ဆိုတော့ခဏမေးထားမယ်ဆရာမဒီအပေါ်နှစ်တန်းကိုအရင်ဆုံးစာရှင်းပြမယ်အဲ့ခါကျတော့ group တွေအကုန်လုံးမှာကြည့်လိုက်မယ်ဆိုရင် tessa ပြီးမယ်ဒါမှမဟုတ်လို့ရှိရင် nebulized beauty ဆိုလိုက်ပြီးမယ်အဲ့ကြဒီနှစ်ခုလုံးက steroid တွေဟုတ်ပြီအဲ့ကြ steroid ဟင်းနေလောက်ခဏထားမယ် tessa ကိုအရင်ကြည့်အောင်အဲ့ကြတော့ tessa ရဲ့ dose တွေကိုကြည့်မယ်ဆိုရင်ဒီမှာ 0.15 ဒီမှာက0.3 to 0.6ဆိုတော့ double dose နှစ်ဆဒီမှာဆိုရင်4ဆများတယ်ပေါ့နော်ဟုတ်ပြီနောက်တစ်ခုကဘယ်လို route နဲ့ပြီးမလဲဆိုတော့ဒီမှာကျတော့ oral parenteral ကြိုက်တာပြီးလို့ရတယ် single dose ပဲဒီမှာလည်းအဲ့လိုပဲ oral parenteral single dose ပြီးလို့ရတယ်ဒီမှာတော့ parenteral ဖြစ်သွားပြီအဲ့ကျတော့ minor နဲ့ moderate က dose မတူဘူးတစ်ချိန်နဲ့ပြီးတာတူတယ် route ကတူတယ် moderate နဲ့ severeness ကကျတော့ dose တူတယ် route ကမတူဘူးနောက်တစ်ခုက dose အချိန်ကြီးမတူဘူးပေါ့အဲ့ကျတဖြည်းဖြည်းချင်းတော့ပို့ပြီးတော့ severe ဆိုရင်ပို့ပြီးတော့မြင့်တဲ့ dose ကိုသုံးတယ်ပို့ပြီးတော့မြန်တဲ့ route ကိုသုံးတယ်နောက်တစ်ခုကနောက်ထပ်ပြန်ပြီးလိုက်မဲ့ dose တွေလည်းထည့်ထားတယ်အဲ့ခါကျတော့ဒီ data မှန်သမျှကိုဒီမှာ minor moderate မှာရော single dose လို့ရေးထားပြီမယ်သူဒီဘာအောက်မှာမှတ်ချက်ရေးထားလဲဆိုတော့ may repeat at 12 to 24 hour လို့ရေးထားတယ်ဆိုလိုတာကသူတို့ data ရဲ့အရှင်ကသူဒီ24 to 48 hour လောက်ပဲကြာတဲ့အခါမှာသူ့ရဲ့အရှင်ကြာသွားတဲ့ဆေးရဲ့အရှင်နည်းသွားတဲ့အချိန်မှာကလေးကပြန်ပြီးတော့ strider attack ကပြန်ဆူလာတယ်ဆိုနောက်တစ်ချိန်ထပ်ပြီးပေးလို့ရတယ်ဒီ interval မှာထပ်ပြီးလို့ရတယ်လို့ရေးထားတာဖြစ်တယ်အဲ့ကြတော့ဒီအချက်တွေမှတ်ထားရင်ရပြီကိုလက်ထက်မှာလည်း data ကိုစောင့်ထားမယ် data ပေးနိုင်တယ်ဆိုရင်ရပြီဘာလို့လဲဆိုတော့ group မှာသူတို့ study အရာ data အကောင်းဆုံးလို့ပြောထားပြီးသားအကယ်၍များကလေးကဥမာကိုမှ injection မရှိဘူး oral data ပဲရှိတယ်တိုက်လိုက်တယ်တိုက်သမျှအန်တယ်ကလေးကအရန်ကိုရုန်းကန်နေတယ်ပါစက်ထုတ်ထည့်တာနဲ့ကလေးကအရန်ညင်းနေတယ်ဆိုရင်ကလေးအတွက်က nebulizer ပေးတာကပို့ပြီးတော့ ease ဖြစ်မယ်လို့ယူဆမယ်ဆို nebulizer ကိုယူလို့ရတယ်ဒီ nebulizer ဒီ locally ပေးလိုက်တာဖြစ်တဲ့အတွက်ကြောင့်အရှင်ပိုမြန်မှာမျိုးမဟုတ်ပါဘူးအဓိက data ကို systemic ပေးတဲ့ route တွေမှာကိုကအဆင်မပြေမှသာသူဒီ second choice ပါဒီဟာဖြစ်နိုင်မယ်ဆိုရင်တော့ oral သို့မဟုတ် parenteral ကိုပဲပေးရမှာဖြစ်တယ်ဒါကမြန်ဒီဟိုဟာတို့ airway ကိုချက်ချင်းရောက်သွားတယ်ချက်ချင်း action လာမယ်အဲ့လိုမဟုတ်ဘူးသူ့ရဲ့ action ဒီ2နာရီကြာမှလာမယ်ဆို2နာရီကြာမှပဲလာမယ်သူကဘယ် route ကပဲပြီးအဲ့ခါကျတော့ဒုတိယဘာသုံးလို့ရလဲဆို nebulize သုံးလို့ရတယ်ဒီမှာဆိုရင်2 mg ဒီမှာဆို single dose ပဲပြီးတယ်ဒီမှာက oral ပေးရင် IV သုံးဖို့ IM ပေးထားရင် nebulizer လုံးဝလိုက်เสียမလို့မိုင်းမှာ moderate မှာကျတော့အဲ့လိုမဟုတ် N or ကလေးချင်းတွေပေါ်မူတည်ပြီးတော့ oral လည်းပေးခြင်းနဲ့ကို nebulizer လည်းထပ်ပေးခြင်းနဲ့ဆိုရင်ပေးလို့ရတယ်နောက်ကနေပြီးတော့ရဝါလေးပြန်လိုက်ခြင်းနဲ့ဆိုရင်လိုက်လို့ရတယ်ဒါ moderate မှာ severe ကအဲ့လိုမဟုတ်တော့သူက N လို့ကိုခံထားတယ် high dose dose လည်း parenteral ပေးလိုက်ပါပြီးရင်လည်း inhaler နဲ့ထပ်ပြီးတော့ပေးပါဆိုပြီးပြောထားတယ်ဒီမှာနှစ်ခုမတူတာကနောက်ကလိုက်တဲ့ dose ကပေးလိုက်တဲ့ stat dose တွေအကုန်လုံးက2 mg တူတယ်နောက်ကပေးတဲ့ dose တွေကတော့ moderate မှာ1 mg ပဲလိုက်တယ် severe ကတော့2 mg အပြည့်လိုက်တယ်အဲဆိုရင်ဒီနှစ်ခုမှတ်မိရင်လည်းရပြီနောက်ထပ်ပြီးတော့တိုးမှတ်မယ်ဆိုသူတို့က prednisolone ဆိုတာကိုပြောထားတယ်ဘာလို့ prednisolone ဆိုတာကိုထည့်ပြောထားလဲဆိုတော့အကယ်၍ဒီကလေးဒီမိုင်းပဲဖြစ်မယ်ကိုယ့်လက်ထဲမှာလည်း prednisolone ပဲရှိနေတယ်တကယ်ကိုပဲဟို moderate တွေ severe တွေဆိုရင်တော့ဒီလို
ဒီ pregnancy လုံးဆိုတာပြောရမယ်ဆိုရင်တော့ဒါလိုက်ရောပြီးတဲ့သဘောမျိုးပေါ့နော် moderate လို့ severe ဆိုရင်တော့မရဘူးသူဒီ DEXA ကိုပဲ program ဖြစ်တဲ့ DEXA ကိုပဲပေးရမယ် mind ဖြစ်တယ်ကလေးကတိတ်လည်းမဆိုးဘူးပြဿနာလည်းတိတ်မရှိနိုင်ဘူးဆိုရင်ကိုယ့်လက်ထက်မှာလည်း DEXA first try ရွေးစရာ DEXA မရှိဘူးဆိုရင်တော့ pregnancy လုံးသုံးမယ်ဆိုရင်သုံးလို့ရတယ်တဲ့ဒီမှာရေးထားတာလည်းသူက step လို့ပဲရေးထားတာ single dose လို့မပြောဘူးဘာလို့လဲဆိုတော့ pregnancy လုံးဒီ DEXA လောက်မကောင်းတဲ့အတွက်ကြောင့်မို့ single dose နဲ့ရချင်မှရနိုင်တယ်နောက်ကလိုအဲ့လိုက်ထပ်ပြီးလိုက်ဖို့လိုတယ်အားကြောင့်မလို့ဒီ guideline မှာကသူက step လို့ပဲရေးထားတာဖြစ်တယ်နောက်တစ်ခုကတော့ဒါ nebulized adrenaline ပေါ့နော်ကလေးက severe ဖြစ်နေပြီ ICU ကဲမှာလိုနေပြီဆိုရင်ရှေ့မှာဆရာမပြောခဲ့တဲ့အတိုင်းပဲ steroid တွေကသူ့ရဲ့ action လာပေါ့2နာရီကြာတယ်အဲ့ကျတော့ဒီ2နာရီအတွင်းမှာပဲကိုမစောင့်နိုင်ဘူးကလေးကအရန်ဆိုးနေပြီ SPO2 လည်းကြာနေပြီ T6 လည်းကြာနေပြီဆိုရင် action အရန်မြန်တဲ့ဒီနာရီဝက်လောက်အတွင်းမှာ action လာတဲ့ adrenaline ကိုဆရာမတို့ကပေးရမှာဖြစ်တယ်ဒါဆိုရင်နည်းနည်းပို့ပြီးမှတ်မိအောင်ပြောမယ်ဆိုရင် group မှာအရင်ဆုံး steroid ပဲပြီးမယ် DEXA အရင်ဆုံးရွေးမယ်မရလို့ရှိရင် pregnancy လုံးသုံးဖို့ nebulized beauty ဆိုလိုက် steroid နဲ့မှမရရင်ဒုတိယက adrenaline ပြီးမယ် adrenaline မှပေးရမယ်ဆိုတော့ oxygen ပေးကိုပေးရမယ်အဲ့ဒါနဲ့မှမရရင်နောက်ဆုံးအဆင့်ကတော့ ICU မှာ intubate နဲ့ ventilate လုပ်ရမှာဖြစ်တယ်ဟုတ်ပြီအဲ့ခါကျတော့ steroid ဒီ steroid တွေကဘယ်လောက်ကောင်းလဲဆိုတော့ဆရာမဆက်ရှင်းပြမယ်နော်ဒီ steroid ကို style လုံးလိုက်တဲ့အခါမှာတဲ့သူ့ရဲ့ benefit ကအရန်ကောင်းနေတယ်ဒါကြောင့်မို့လို့တဲ့ဘယ် group လို့ diagnosis ပေးလိုက်တဲ့ steroid ကိုပေးလိုက်ပါတယ်ဒီ group ကတော့ကလေးလေးတော့တိတ်မဆိုးပါဘူးငါ steroid ကြီးမသုံးချင်ဘူးအဲ့လိုမလုပ်ပါနဲ့ဘာလို့လဲဆိုတော့ airway ဖြစ်တဲ့အတွက်ကြောင့်မလို့သူဒီအခုချိန်မဆိုးပေမဲ့အချိန်မီ progress ဖြစ်သွားနိုင်တဲ့အတွက်ကြောင့်မလို့သုံးပါတဲ့သူ့ရဲ့ improvement ကတဲ့ဘယ်လောက်ပြင်မှာလာလဲဆိုတော့ရှေ့မှာပြောခဲ့တယ်မှာ2နာရီဆိုရင်လာပြီတဲ့ဘယ်လောက်ကြာလဲဆိုတော့1ရက်ကနေ2ရက်လောက်ကြာတယ်အဲ့ဒီလို group တွေဟိုတဲ့ steroid ပေးလိုက်ခြင်းအပြင်နဲ့ကလေးရတဲ့mind group တာဖြစ်မယ်ဆိုရင်ဒီတစ်ချိန်နဲ့ပြီးသွားပြီဘာ treatment မှာထပ်ပေးစရာမလိုဘူးခါလေးကလေးကိုဒီဆေးDEXA လေးတိုက်ပြီးတော့ခဏစောင့်ကြည့်ပြီးကောင်းလဲဆိုပြန်လုံးလိုက်ရင်ပြီးသွားပြီဘာမှဒီကလေးအမေမှာဖြစ်တဲ့ဘာတန်ကိုကလေးခံစားများတော့ဒီ benefit ကအရန်ကိုကောင်းတယ်ပေါ့နော်ဒီ cost to risk တို့ထက်နောက်တစ်ခုကကလေးရဲ့ symptom တွေ improve ဖြစ်တယ်ကလေးကလည်းကောင်းကောင်းအိပ်တယ် ease ဖြစ်တဲ့အတွက်ကြောင့်မလို့အမေရဲ့ anxiety နဲ့တက်တာတယ်ဒီဆရာမကိုပေးလိုက်တဲ့ steroid မှာ side effect မရှိလို့ဆိုရှိတယ်ဒါပေမဲ့အဲ့ဒီ side ရတဲ့ side effect တွေကလည်းဘာမှမပြောစလောက်မဖြစ်ပါမပြောပါတော့တဲ့ side ဟာဆိုအဲ့ဒါလေးကိုထည့်မတွက်ပါနဲ့သူ့စီရတဲ့ benefit ကအရန်ကိုကောင်းတယ်အရန်ကိုများတဲ့အတွက်ကြောင့် group လို့မှာဒါလို့ဆိုချင်းပေးတာပေးလိုက်ပါအဲ့ခါကျတော့ဆရာမရှိမှပြောခဲ့တယ် DEXA နဲ့ pregnancy လုံးပေါ့နော်ဆရာမတို့ကများသောအားဖြင့် pregnancy လုံးဆိုတာပို့ပြီးအသုံးများတယ်ဒီမှာကျမဆရာမ DEXA ဆိုတော့ထားသုံးတာပေါ့နော်ဘာဖြစ်လို့ဒီ DEXA နဲ့ pregnancy လုံးနဲ့ရှင်းတဲ့ခါမှာအများစုက DEXA ပဲပိုကောင်းတယ်လို့ပြောတယ်ဒီ corporate တခုကတော့သူ study လုပ်လိုက်တဲ့38 RCT လုပ်လိုက်တဲ့အခါမှာအများစု DEXA နဲ့ပဲလုပ်ကြတယ်အဲ့ဒီမှာ pregnancy လုံးကိုရှင်းတာဆိုလို့နှစ်ခုပဲပါတယ်အဲ့နှစ်ခုထဲမှာတစ်ခုကကျတော့ DEXA ပိုကောင်းတယ်လို့ပြောတယ်နောက်တစ်ခုကတော့နှစ်ခုလုံးကတော့တူပါတယ်လို့ပြောတယ်ဒါပေမဲ့နောက်ဆုံးဒီဆရာမတို့ဒီအများပြောတဲ့အတိုင်းပဲ DEXA ပိုကောင်းတယ်ဆိုတာကိုပဲလက်ခံထားမှာဖြစ်တယ်အဲ့ကြောင့် pregnancy လုံးကို group မှာသုံးနေဆိုရင်ဒါလေးတွေကိုသိထားဖို့လိုတယ် pregnancy DEXA ဆိုရင် single dose နဲ့ပြတ်ပြီမယ် pregnancy လုံးဒီ single dose နဲ့မပြတ်ဘူးရှင်လို့မရဘူးဒါကြောင့်မို့လို့ pregnancy လုံးသာပြီးမယ်ဆိုရင်ဒုတိယ second dose ကိုလိုက်ဖို့လိုတယ်ထပ်ပေးရမှာဖြစ်တယ်ဘယ်အချိန်မှာ pregnancy လုံးသုံးမလဲဆိုတော့ကိုယ့်စီကိုရောက်လာတဲ့ကလေးဟာ GP ကနေ pregnancy လုံးပေးခဲ့ပြီးသားဖြစ်တယ်ကိုကကြည့်လိုက်တယ်ကလေးက very mild ဆိုရင်တော့လိုချင်မှလိုမယ်ဒါမှမဟုတ်ပဲစိတ်မသိပြီး nene suspicious ဖြစ်တယ်ဆိုရင် second dose သာပေးလိုက်ပါအဲ့ဒါမျိုးဆိုရင် pregnancy လုံးသုံးလိုက်ပါနောက်တစ်ခုက DEXA မှလုံးဝဘုံမရှာလို့မရတဲ့ဟာမျိုးဆိုရင်သုံးလို့ရတယ်တဲ့အဲ့ဒါဆိုရင်ရှေ့မှာပြောခဲ့တယ်1 mg မှာ kg နဲ့တစ်နေ့ကိုတစ်ချိန်2ရက်ပေးမယ်ပေါ့ဆိုလိုတာ2 dose ပေးရမယ်လို့ပြောတယ်နောက်တစ်ခုက root နဲ့ပတ်သက်လို့ရှေ့မှာလည်းဆရာမပြောခဲ့ပြီ parenteral root နဲ့ parenteral mode systemic root ပေါ့နော် oral ဆိုလည်း systemic ပဲ systemic root နဲ့ nebulized form နဲ့ရှင်းလိုက်တဲ့အခါမှာတဲ့ systemic root ကပဲပိုကောင်းတယ်တဲ့ nebulized မို့လို့ locally ရောက်သွားလို့ပိုကောင်းတာမဟုတ်ဘူးတဲ့ asthma နဲ့ maturity မှာနော် asthma မှာတော့တက်နိုင်သမျှဆရာမတို့ဒီပေးတဲ့ဒီဆေးတွေအကုန်လုံးပါဆရာမတို့ nebulized form နဲ့ပဲပေးတယ် locally ရောက်သွားမယ်လို့ပေးတယ် systemic form ကိုလုံးဝမသုံးဘူးပေါ့ဒီမှာတော့မဟုတ်ဘူး group မှာကျတော့ systemic form ပဲပိုကောင်းတယ်တက်နိုင်သမျှအဲ့ဒါပဲသုံးတယ်အဲ့ခါကျတော့နောက်တစ်ခုကဟိုဆရာမတို့ guideline မှာတော့ very severe ဆိုလို့ရှိရင် systemic form DEXA ပြင်အင်းနဲ့လာလိုက်တယ်ပေါ့ဒါပေမဲ့လည်းသူတို့ study အရတော့အဲ့လိုထပ်လိုက်တာလေပိုပြီးတော့ပိုမကောင်းဘူးလို့လည်းပြောတယ်နောက်တစ်ခုကဘယ်ချိန်မှာ
inhaler သုံးမလဲဆိုတော့ကလေးကတောက်လျှောက်ကြည့်ပဲအန်နေတယ်ဆေးလက်တိုက်လို့မရအောင်ဆိုရင်တော့သုံးချင်သုံးတယ်ဒါပေမဲ့လည်းအဲ့လိုမျိုးဆိုလဲဒုတိယအဆင့်ဒီ inhaler ကိုမစဉ်းစားနဲ့ဦးနဲ့ IM လို့စဉ်းစားပါဦးနဲ့ပြီးတော့ oral dasa ဆိုတာလည်းတကယ်ကိုဆေးလုံးကြီးခက်သေးသေးလေးဆိုတော့ဒီဆေးလေးတောက်လို့အန်နေဆိုတော့ရှားပါတယ်အဲ့ကျတော့သူတို့ဒီနောက်ဆုံးဘာကိုပဲရွေး prefer ဖြစ်လဲဆိုတော့ oral ဖြစ်နိုင် oral ပေါ့မရလို့ရှင်တော့ parenteral ဒီဟာကိုပဲ first try အနေနဲ့ပေးပါတဲ့ဟုတ်ပြီနောက်တစ်ခါ dose နဲ့ပတ်သက်လို့လည်းသူတို့ study အများကြီးလုပ်တယ်ဘာလို့လဲဆို steroid ဖြစ်တဲ့အတွက်ကြောင့်မလို့သူတို့ဒီ 0.3 to 0.6 ဆိုတာကြီးကိုနည်းပြီးတော့နည်းရောကောင်းမလားနည်းရောကောင်းမလားရှာကြရပေါ့နော်ရှာတဲ့အခါမှာတဲ့ဒီ study တစ်ခုကကြတော့တဲ့သူရှာလိုက်တယ်တဲ့ 0.15 နဲ့ပဲလုပ်တယ်တဲ့ oral ပဲပေးတယ်တဲ့တစ်ချိန်ပဲပေးတယ်တဲ့ဒါ moderate တော့မှရတယ်တဲ့ 0.15 နဲ့လည်း okay ပဲတဲ့သူကတော့အဲ့လိုပြောတယ်ဒီ2006မှာအဲ့ခါကျနောက်ထပ် study တစ်ခုကလည်းဟုတ်တယ်တဲ့ငါလည်းအဲ့လိုပဲတွေ့တယ်တဲ့ 0.15 ကတဲ့ 0.3 တို့ 0.6 တို့နဲ့အတူတူပဲတဲ့ဆေးရုံတက်တဲ့ကာလတွေရော symptom တွေဖြစ်တာလည်းအတူတူပဲတဲ့ငါလည်းအတူတူပဲတဲ့အဲနောက်တစ်ယောက်ကလည်းအဲ့လိုပြောတယ်ပေါ့နော်ဒါပေမဲ့နောက်တစ်ယောက်ကတော့မင်းတို့ကသာတူတာပါတဲ့ငါလုပ်တဲ့ခါမှာတော့တဲ့ငါမှာတော့ 0.15 နဲ့ 0.3 နဲ့ကတူတယ်လို့လည်းမထွက်လာဘူးတဲ့အဲကြတော့တစ်ယောက်တစ်မျိုးဖြစ်နေတာပေါ့အဲ့ကကြတော့ဒီ meta analysis ပေါ့ meta analysis ကသူတို့ထပ်ပိုမြင့်တာပေါ့သူကတော့ study 6ခုလောက်ကို overview ကြည့်လိုက်တဲ့အခါကျတော့မင်းတို့တစ်ယောက်တစ်ပေါက်ရှောက်ပြောမနေနဲ့တဲ့ငါအကုန်လုံး overview ကြည့်လိုက်တဲ့ခါကျတော့တဲ့ high dose က severe ဖြစ် high dose ကလို့ပို့လို့ပဲ high dose နဲ့မှနိုင်တာတဲ့နောက်ပြီးတော့လည်းနောက်တစ်ယောက်ကလည်းထပ်ပြောတယ်ပေါ့နော်သူရှာကြည့်ရတဲ့ဒီ 0.6 လောက်ပေးလိုက်တာတဲ့အမြင့်ဆုံးတွဲလောက်ထီတောင်ပေးလိုက်သေးတယ်တဲ့ကလေးတွေမှာဘာပြဿနာမှမရှိဘူးတဲ့မင်းတို့တွေအရန်ကြောက်နေတဲ့ဒီ endogenous glucocorticoid ထုတ်တဲ့ဟာကိုလည်းတားတာတွေဘာမှမလုပ်ဘူးတဲ့မင်းတို့အဲ့ 0.6 လောက်ကိုကြောက်နေနေဒါက 0.6 ဘက်ကဟာတွေပေါ့နော်အဲ့ခါကျတော့ဒီလိုမျိုးတွေ argument တွေဖြစ်နေတဲ့အခါမှာတဲ့နောက်ဆုံး mask ကကျတော့ဘယ်လိုနောက်ဆုံးဘယ်လိုပြောလဲဆိုတော့ဒါသူတို့တွေကဒီလိုအကြီးပီသားစွာပဲမျက်မျက်တတပဲပြောတယ်သူကသူ့ရဲ့ကောက်ချက်ကပါလဲဆိုတော့တဲ့သူကြည့်လိုက်တဲ့အခါမှာ trial တွေအများစုက 0.6 mg/kg ပဲသုံးထားတာဖြစ်တယ်ဒါပေမဲ့လည်းဒီ 0.15 နဲ့ effective ဖြစ်တယ်ဆိုတော့အချက်လေးကိုလည်းသူကလက်မလွတ်ဘူးဒါလေးကိုလည်းသူကကြိုဆိုတယ်ဒီအချက်ကိုလည်းသုံးသင့်တယ်ဆိုပြီးတော့ဆရာမတို့အားကြောင့်မလို့ guideline တွေမှာတိတ်မဆိုရင် 0.15 ကိုသုံးနည်းနည်းဆိုးရဆိုရင် 0.3 သို့မဟုတ် 0.6 ဒါကလေးပေါ်မှာချိန်ပြီးတော့သုံးလို့ရတယ်နောက်တစ်ခုက adrenaline တွေကတော့ severe မှာတော့ထိတ်ကိုထိတ်မယ် moderate ဆိုလဲ moderate ကနေ improve မဖြစ်ဘူးဆိုလဲ adrenaline ကိုသုံးလို့ရတယ်ဒီ adrenaline ကိုသုံးခြင်းအပြင်နဲ့ဒီကလေးတွေ ICU ပို့ရတာ requesting ဖောက်လိုက်ရတာကြီးအရန်လျော့သွားတယ်ဘာလို့သူကဒီ adrenaline ကလိုတာလဲဆိုတော့ဆရာမတို့ပေးတယ် steroid ရဲ့ action က2နာရီကြာမှလာမယ်ဆိုတော့အဲ့2နာရီမတိုင်ခင်မှာဒီစောင့် steroid action မလာခင်မှာဒီ adrenaline ပေးထားခြင်းအပြင်ဒီ airway ကိုသူက maintain လုပ်ပေးနိုင်တာဖြစ်တယ်ဒါပေမဲ့သူ့ရဲ့ action ကတဲ့2နာရီ1နာရီလောက်ပဲကြာတယ်2နာရီလောက်နေသူ action မရှိတော့ဘူးအဲ့ခါကျတော့တဲ့ဆရာမတို့ကကလေးကအရန်ဆိုးတယ်ပေါ့နော်ကိုက adrenaline ပေးလိုက်တယ်ဒါမှမဟုတ်လည်းတိတ်မဆိုး moderate လောက်ပဲဖြစ်တယ် adrenaline ပေးလိုက်တယ်လုံးဝ strider မရှိတော့ကလေးကသက်သာသွားတယ်အော်ကိုကကလေးကလည်းလန်းလန်းဆန်းဆန်း airway ကလည်းပေးတန်းဖြစ်သွားပြီဆိုတော့ကိုကလည်းစိတ်ချပြီးတော့ပြန်လွတ်တာမျိုးလုံးဝမလုပ်ရဘူးတဲ့ဘာလို့လဲဆိုတော့ adrenaline ရဲ့ action က2နာရီရွေးကြတာဖြစ်တဲ့ကြောင့်ဒီ2နာရီပြီးတဲ့အခါမှာသူ့ရဲ့ action မရှိလို့ပြန်ပြီးတော့ကလေးကပြန်ပြီးတော့ obstruction ဖြစ်လာနိုင်တဲ့အတွက်ကြောင့်တကယ်ပဲကလေးဆေးရဲ့ action လုံးဝကုန်သွားတဲ့အချိန်မှာကလေးဒီပြန်ပြီးတော့ rebound ပြန်မဖြစ်ဘူးပြန်ပြီးတော့ obstruction ပြန်မလောင်ဆိုတာသိကြအောင်စောင့်ကြည့်မှပြီးမှပဲဆင်းပေးဖို့လိုတယ်အဲ့အချက်ကိုတော့ခေါင်းထဲမှာထည့်ထားဖို့လိုတယ်အဲကြောင့်ဘယ်လိုပေးလို့ရလဲဆိုတော့သူကဆမုတ်ပုံမှန်ပြီးရဲ့သုံးတဲ့ adrenaline တွေက 1 to 1000 solution 5cc ပါတယ်အဲ့ 5cc 5 mg နဲ့ညီအဲ့ဒါအမြင့်ဆုံးပဲကျန်တဲ့ဟာတော့ရှေ့မှာဆရာမပြောခဲ့တယ်ဒီ dose အတိုင်းပဲဒီဇယားလေးမှာပါတယ် dose အတိုင်းပဲပေးရမှာဖြစ်တယ်နော် 0.5 mg/kg ဆိုလိုတာ 0.5 ml/kg နဲ့တွက်ပြီးတော့ပေးရမှာဖြစ်တယ်အများဆုံးကတော့5 ml ထပ်ပို့ပြီးတော့ပေးလို့မရဘူး0.5 ml/kg နဲ့တွက်ရမယ်5 ml ထပ်ပို့ပေးလို့မရဘူးအဲ့ဆိုရပြီနော်ဟုတ်ပြီနောက်တစ်ခုက general management ဒါ general management ကတော့ဒါ airway ဖြစ်တဲ့အတွက်ကြောင့်မလို့ရှေ့မှာတော့ဆရာမပြောခဲ့တဲ့ pneumonia bronchiolitis တိုင်းနဲ့အတူတူပဲနော် fluid ဆရာမပြောခဲ့ပြီလား fluid ကိုလုံးဝရောလို့မဖြစ်ဘူးကျန်တဲ့လိုပဲ paracetamol ibuprofen တွေပေးလို့ရတယ်ဒီ croup က viral ဖြစ်တဲ့အတွက်ကြောင့် antibiotic လုံးဝစဉ်းစားစရာမလိုပေးစရာမလိုဘူးဒီချောင်းဆုပ်ပျောက်ဆေးတွေနော် beta agonist တွေ humidifier ဒါတွေ
decongestant တွေဒါတွေလုံးဝမသုံးပါနဲ့တဲ့ဘာလို့မှမရှိဘူးပြီးတော့ကလေးကိုဆရာမတို့က treatment ပေးပြီးသွားရင်အနည်းဆုံး4နာရီတစ်ခါပြန်ပြီးတော့ reassess ပြန်လုပ်ပါတဲ့တကယ်လို့မှတဲ့ကလေးကဆရာမတို့ DC ပေးတော့မယ်ပေါ့နော်ဒါမှမဟုတ်လို့ရှိရင်လေကလေးကိုကြည့်လိုက်လို့ very mind လို့ပြန်လွှတ်မယ်ဆိုရင်လေတဲ့အမေကိုရှင်းပြလို့ကလေးမိဘတွေကတိတိကျကျနားမလည်ဆိုရင်ပြန်မလွတ်ပါနဲ့တဲ့ဘာလို့လဲဆိုတော့ဒီမိဘတွေရဲ့လက်ထဲကိုဒီအချိန်မှာကလေးကိုထည့်ပေးလိုက်ပြရဆေးမဖြစ်ဘူးတဲ့တကယ်လို့ပြန်လွတ်မယ်ဆိုမိဘကိုဘာရှင်းပြလို့ရလဲဆိုတော့ဒီအချက်တွေပြလိုက်ရမယ်အရင်ကြီးစိတ်မပူဖို့ပေါ့နော်ဒါတွေကသူကပြန်ကောင်းသွားမယ်အကြောင်းမဟုတ်ရင် तू ကဒီဟာကိုဆေးတွေရှောက်တိုက်နေမှာဆိုလို့ချောင်းဆူပြောက်ဆေးတွေတခြားနှာစီးပြောက်ဆေးတွေအဲ့လိုဟာတွေရှောက်တိုက်နေမှာဆိုတယ်အဲအကြောင်းမလို့ဒါတွေထပ်တိုက်စရာမလိုဘူး သူအချိန်တန်ပြန်ပြောက်သွားမယ်ဆိုတဲ့အကြောင်းနောက်တစ်ခုကတစ်ခါတလေတစ်ပတ်လောက်ထိကြာနိုင်တယ်ဆိုတဲ့အကြောင်းဘလို့ symptom တွေပြန်ပေါ်လာတယ်ဆိုလို့ရှိရင်တော့ဒီလို symptom တွေရော့သွားတဲ့အချိန်မှာနောက်ပိုင်းမှာကလေးကတောက်လျှောက်ချောင်းဆူပြီးကျန်တာမျိုးပေါ့နော်အဲ့ဒါမျိုးတွေတစ်ခါလေးကိုရှင်းပြလိုက်ရမှာဖြစ်တယ်တကယ်လို့မှဒီလိုအရေးကြီးလက္ခဏာတွေပေါ်လာမယ်ဆိုရင်တော့ပြန်လာဖို့တည်တည်ချာချာမှားမှာဖြစ်တယ်ဘလို့အခါရလဲဆိုတော့ဒီ high fever ဆိုလိုတာ croup မဟုတ်မနေ viral infection မဟုတ်ဒါဆိုရင် bacteria infection ဖြစ်နေပြီကလေးက toxic ဖြစ်နေပြီဒါမျိုးဆိုရင်ချက်ချင်းပြန်လာဖို့လိုတယ် drooling ဖြစ်နေပြီကလေးကအစာနဲ့ရေတွေကောင်းကောင်းမဝင်ဘူး distress တွေပိုဆင်းလာတယ်ပေါ့နော်ဒီ danger sign တွေရှိလာတယ်ဆိုတော့ဆိုလိုတာ moderate croup severe croup ဒါမှမဟုတ်လေ other diagnosis ဒီအချက်တွေအကုန်လုံးကိုရှင်းပြပြီးတော့ပြန်လာဖို့တည်တည်ချာချာ written information ပေးလိုက်ရမှာဖြစ်တယ် follow up ကလုံးဝမလိုဘူးလေဒါ recurrent croup ဆိုတာရှိရယ်ခဏတစ်ချိန်ထမကဖြစ်နေပြီဆိုရင်တော့ဒါစဉ်းစားဖို့လိုပြီတဲ့ဒီကလေးဒီအဲဝမှာပြဿနာရှိနေပြီလားဆိုတာစဉ်းစားနေတဲ့အထူးသဖြင့်ဆရာမတို့ပုံမှန်ဖြစ်နေကြ6လကနေရှေ့မှာတော့6နှစ်လို့ပြောခဲ့တယ်ပေါ့နော်6လကနေဒီ3နှစ်အတွင်းမဟုတ်ဘဲနဲ့အဲ့ age rate ရဲ့အပြင်မှာထပ်ခါဖြစ်နေပြီဆိုရင်တော့ဒီ other pathological cause တွေကိုထပ်ပြီးတော့စဉ်းစားမှာဖြစ်တယ်ဒါက group ပြီးပါပြီနောက်တစ်ခုက pertussis အဲ့ကြတော့အခုဒုတိယကလည်းအဲ့လိုပဲရှေ့မှာ group လိုပဲနာမည်5ခုရှိတယ် pertussis ကလည်းနာမည်5ခုရှိတယ် pertussis နာမည်4ခုရှိတယ်သူ whooping cough လို့ခေါ်တယ်ဒါကတော့ hoop characteristic hoop ဆိုတာပါတယ်တော့ကြောင့်ဒီ hoop ကိုလည်းဆရာမနောက်မှာဗီဒီယိုနဲ့ပြမယ်နောက်တစ်ခု pertussis ပေါ့ဒါကသူက Latin name အဓိပ္ပာယ်ဖွင့်လိုက်ရင်ဘာလဲဆိုတော့သူ့ရဲ့အဓိပ္ပာယ်က intense cough တရုတ်လိုကျတော့ဘာခေါ်လဲဆိုတော့တရုတ်တွေကသူ cough of 100 လို့ခေါ်တယ်ဆရာမတို့ဗမာတွေကလည်းဗမာစကားပုံရှိတယ်ရက်တရာကြက်ညာရက်တရာဆိုပြီးဘာဖြစ်လို့လဲဆိုတော့သူဒီကြက်ညာချောင်းစုမှဖြစ်ရင်ရက်တရာလောက်ကြာတယ်ဆိုလို့3လလောက်ကြာတာပြောချင်တာဖြစ်တယ်ဆိုလဲဆိုရကြာလဲကြာတယ်ပေါ့နော်အဲကြတော့ဒါကတော့ microbiology အားလုံးသိကြတဲ့အတိုင်း gram negative ကိုပဲဆက်လိုက် Bordetella pertussis ပေါ့နော်သူက human pathogen ပဲဖြစ်တယ် animal reservoir တွေမရှိဘူး secretion တွေမှာအကြာကြီးစပိုင်မဖြစ်နိုင်ဘူးဒါပေမဲ့သူအားကြောင့်လို့သူကဒီကာချာလောက်ရရှားတာလည်းခက်တယ်ပေါ့နော်ဒါပေမဲ့သူဒီအရန်ကို spread ဖြစ်တာညံနေအရန်ကိုလည်း spread ဖြစ်နိုင်တယ်နောက်တစ်ခုက infectious ဖြစ်တဲ့တိုင်းကကြာတယ်ဆိုလိုတာသူက incubation period ကျလည်းအကြာကြီးဒီမှာ1 to 3 week ဖြစ်တယ်ပြီးရင်လည်းသူ့ကို treatment ပေးပြီးလဲသူ infectious ကဆက်ဖြစ်နေတော့မယ်နောက်တစ်ခုကသူဒီ cough ကလည်းအရန်ဆိုးရဆိုအရန်ကိုလည်း protective ဖြစ်တဲ့အတွက်ကြောင့်မလို့သူဒီအရန်ကို spread ဖြစ်တဲ့ disease တစ်ခုဖြစ်တယ်နောက်ထပ်ပိုဆိုတာသူ့မှာ asymptomatic infection ဆိုတာရှိတယ်ဒီ hook တွေဒီ spasm or cough တွေ hook တွေကလူတိုင်းမှာရှိနေဘူးဒီတိုင်းမှာရိုးချောင်းဆိုးရလောက်ပြီးပဲဖြစ်နေမှာအဲ့ခါကျ pertussis လို့မထင်မဲနဲ့သူကနေပြီးတော့ကလေးတွေမှာဥမာလူကြီးကဖြစ်နေတယ် adolescent ကဖြစ်နေ adult ကဖြစ်နေအဲ့ကနေကလေးကိုကူးတာမျိုးဖြစ်နိုင်တယ်ဟုတ်ပြီအဲ့မှာဒီ pertussis ကိုဆရာမကဒီအရေးကြီးတယ်ဆိုတာလေးခေါင်းထဲဝင်နေတာပေါ့နော်အဲ့မှာဆရာမ epidemiology ဆိုတာလေးကိုပြင်ထားတယ်ကျတော့တကယ်တမ်းဆရာမပြင်ချင်တာကတော့ဆရာမတို့မြန်မာနိုင်ငံရဲ့ epidemiology ကိုပြင်ချင်တာဒါပေမဲ့ဒီမြန်မာနိုင်ငံကိုမပြင်ရတဲ့အချက်နှစ်ချက်ရှိတယ်တစ်ခုကတော့ဆရာမရဲ့အားနည်းချက်ဘာလို့လဲဆိုတော့ဒီမြန်မာနိုင်ငံရဲ့ data တွေကိုရှားတာအလုံးမဲ့လက်ဝင်နေပြီးတော့အားလုံးပြည့်စုံစုံအောင်ရှာနိုင်မယ်လို့ဆရာမကိုကမယုံကြည်တဲ့အတွက်ကြောင့်မလို့ဆရာမမြန်မာနိုင်ငံရဲ့ data ကိုမသုံးထားဘူးဒုတိယကျတော့ဘာလို့လဲဆိုတော့ဒီမြန်မာနိုင်ငံမှာရှိတဲ့ data တွေကအားလုံးပြည့်စုံအောင်ဆိုတာဒီ data ကောက်တဲ့နေရာတွေဘာလို့မှာနည်းနည်းလိုအပ်ချက်ရှိရတဲ့ကြောင့်မလို့တကယ် information data အစစ်အမှန်ဆရာမမရတော့ဘူးလို့ယူဆတယ် data အစစ်အမှန်ရမှသာတကယ် real
impact ကိုသိပြီးတော့ဆရာမတို့ဒီ further decision ကိုမှန်မှန်ကန်ကန်ချနိုင်မှာဖြစ်တယ်ဒါကြောင့်မို့လို့ဒီ develop country တစ်ခုကနေပြီးတော့ epidemiology data တစ်ခုကိုဆရာမပြထားဖြစ်တယ်ဘာလို့ဒီအောင်ရွေးလဲဆိုတော့သူတို့ဒီ vaccine တွေမှာလည်း changes တွေလုပ်ထားတဲ့ဒီ vaccine တွေထိုးတဲ့ practice တွေလည်းဂျားထဲမှာနှစ်အလိုက်အပြောင်းအလဲတွေရှိတယ်အဲ့အပြောင်းအလဲမှာ disease ကဘယ်လိုလိုက်ပြီးတော့ပြောင်းလဲရဆိုတဲ့ဟာလေးတွေပါမြင်သာစေချင်လို့ဒီ US က epidemiology ကိုဆရာမပြင်ထားတာဖြစ်တယ်အဲ့မှာအရင်ဆုံး1940 1940မတိုင်ခင်ပေါ့နော်အဲ့ရှေ့မှာတော့ဆရာမတို့ဘာ vaccine မှမထိုးနိုင်သေးဘူး pertussis မထိုးဒါ US မှာတော့မထိုးနိုင်သေးတဲ့အချိန်မှာတော့ဒီ pertussis ကအရန်ကိုဆိုးတယ်ဖြစ်ရင်လည်းကလေးတွေသေတယ်အရန် disease burden ဖြစ်ခဲ့တယ်ပေါ့နော်ဒါပေမဲ့ဒီ1940လောက်ကနေစပြီးတော့သူဒီစပြီး vaccine မှာစထိုးတယ်ဘာ vaccine ထိုးလဲဆိုတော့ wholesale vaccine ထိုးတယ်ကလေးတွေတော်တော်များများဒီရအောင်ထိုးတဲ့အခါမှာdramatic decline ဆိုတာတော်တော်ကိုတိတိတတ်တာကြာလာတယ်ဘယ်လောက်တောင်ကြာလဲဆိုတော့1934တုန်းကသူရေးထားတဲ့ reported case သူတို့ကိုနိုင်กว่า reported case လို့ပဲပြောတာ asymptomatic တွေသူတို့လိုက်မကောက်နိုင်ဘူး report မလုပ်တဲ့ case တွေသူတို့မကောက်နိုင်ဘူးဒါဒီသူတို့ report လုပ်တဲ့ case ကတလောက်ပဲရှိတာလို့ပြောတာဒီအောက်မှာအများကြီးလည်းရှိနိုင်တယ်ပေါ့1934တုန်းကreport case ကဘယ်လောက်ရှိလဲဆိုတော့2သိန်းခွဲတောင်ရှိတယ်2သိန်းခွဲထက်များတယ်အဲ့ကနေပြီးတော့1940ကျော်လောက်မှာ vaccine ထိုးလိုက်တယ်86လေရောက်ရောတဲ့တဖြည်းဖြည်းကျသွားလိုက်တာတဲ့နိုင်တာ1000ထားလိုက်တော့1000မရှိသလောက်နေသွားတယ်1000လောက်ပဲကျန်နေတဲ့အဲ့ကြတော့ဒီ1000ဆိုတာဟာမရှိသလောက်နေတယ်ဆိုတာစိတ်ထဲမှာ case က1000ရှိတာပဲလုံးဝပျောက်သွားတော့မှမဟုတ်တာလို့ဆရာမမတွေးစေချင်ဘူးကိုယ့်အိတ်ထဲမှာရှိရပတ်စံကိုမြင်ကြည့်လိုက်အစက2သိန်းခွဲကျော်ရှိရတယ်1000ပဲကျန်တော့ဟာတော်တော်ကိုညော့သွားတယ်ပမာဏပဲ1000လောက်ထိညော့သွားတယ်ဒါပေမဲ့လေတဲ့အဲ့1980လောက်မှာညော့သွားပြီးတော့အဲ့နောက်ပိုင်းမှာတခါ case တွေပြန်တက်လာပြန်ရောတဲ့တဖြည်းဖြည်းချင်းပြန်တက်လာတယ်ပြန်တက်လာတော့သူတို့ရှိလိုက်တဲ့အခါမှာ2010မှာတဲ့2000ခွဲလောက်ပြန်ဖြစ်လာတယ်2012ကျတော့9000လောက်ဖြစ်လာပြန်ရောတဲ့ဒီ2020 2016တော့ရှောက်ကြည့်လိုက်တဲ့အခါမှာ3သိန်းကျော်ဆိုတစ်နှစ်ချင်းပြန်တက်တော့တစ်နှစ်ကို2သိန်း2000လောက်ဖြစ်နေတာပေါ့နော်အဲ့ကျတော့1000လောက်တစ်နှစ်ကို1000လောက်ညော့သွားရနေတစ်နှစ်ကိုအဲ့လိုတောင်းချီပြီးပြန်တက်လာတယ်ဆိုတော့ဒါဘာဖြစ်လို့ပြန်ပြီးတော့များလာလဲဆိုတာသူပြန်ရှာကြတယ်နော်အဲ့ကကြတော့ဒီကနန်းတွေကိုနိုင်ကွာတယ်သူတို့လည်းပြန်ရေးထားတယ်ဒီကနန်းတွေကိုနိုင်ကွာလေတဲ့ iceberg လို့ပဲတဲ့သူတို့ရသလောက်နေပဲတကယ်တော့ဒီအောက်မှာလည်းအများကြီးရှိနေအောင်ပါပဲတကယ် incident ကတကယ်ကိုများနေပြီပေါ့နော်အဲ့ခါကျတော့သူတို့တွေကဒီ vaccine ကိုတိတိကျကျလိုက်ထိုးပါရဲ့နေတဲ့ဒီ1990လောက်ခဏစပြီးများလာလိုက်တာတဲ့နှစ်များလာတဲ့အပြင်ကိုပဲနှစ်စဉ်3နှစ်တစ်ခါ5နှစ်တစ်ခါ outbreak တွေကလည်းဖြစ်တယ်ဖြစ်တဲ့အခါမှာလည်းကလေးတွေလည်း morbidity mortality တွေဖြစ်ကြတယ်ပေါ့နော်အဲ့ခါကျတော့သူတို့ဒီ pertussis ကိုဘယ်လိုကင်တွယ်မလဲသူတို့ထပ်ပြီးတော့အဖြေရှာကြတယ်အဲ့ကျတော့ဘာလို့ incident များရလဲဆိုရှာလိုက်တဲ့အခါမှာတဲ့အချက်9ချက်တွေ့တယ်အဲ့9ချက်မှာဆရာမအစိမ်းရောင်လေးချိန်ထားဒီအစိမ်းရောင်လေးတော့ကောင်းတဲ့ချက်ဘာလို့လဲဆိုတော့ဒီလူအကုန်လုံး disease တွေပို့ပြီးတော့ဒီ iceberg မဖြစ်ဘဲနဲ့ပို့ပြီးရှာတွေ့လာလို့ incident များတာဒါကဆရာမတို့ကြိုးစိုးရမှာလက်ခံမကောင်းတဲ့ချက်ဒီခရဲရောင်ကြီးကတော့ဆရာမတို့ပြင်လို့ရတဲ့အချက်တွေဒီအနီကတော့ဆရာမတို့ပြင်မရအောင်ပေါ့နော်ဘာလို့လဲဆိုတော့သူ့ရဲ့ဒီ cyclic လုပ်နေတဲ့ strain နဲ့ကို genetic change တွေဖြစ်လာဆိုတော့ဒါကတော့ဆရာမတို့ထက်ကြိုးစားပြီး vaccine ကိုပိုကောင်းအောင်လုပ်ဖို့ရှိတာပေါ့နော်ဒီ3ခုကတော့ဆရာမတို့ဒါလွယ်လွယ်ကူကူနဲ့စူးစမ်းပြီးအားထုတ်ပြီးတော့ဒီအချက်တွေကိုဆရာမ manage လုပ်မယ်ဆို incident ကကြာလာပဲရှိရပါအဲ့ဒါပါလဲဆိုတော့ဒီ vaccine ထိုးလိုက်ပြီးမယ်ဒီ immunity ကနှစ်ကြာလာနဲ့အမျှအားလျော့သွားတယ်အဲ့ဒါအဲ့အချက်ကိုဆရာမတို့ထည့်ပြီးစဉ်းစားရမယ်ဒုတိယချက်ကပါလဲဆိုတော့ဒီ vaccine ကိုတိတ်ပြီးတော့မထိုးတွင်းကြကြမထိုးကြဘူးပေါ့နော်အဲ့ဒါဆိုရင်အခုအရင်က wholesale vaccine ဒီသူက side effect တွေရှိရဆိုပြီးတော့ချိုးကြောက်ကြတယ်ပေါ့နော်အဲ့ဒါကြောင့်မို့တိတ်မသုံးကြဘူးအဲ့ဒါမျိုးတွေကိုမဖြစ်အောင်ဒီ coverage ကောင်းလုပ်ရမယ်နောက်တစ်ခုကတကယ်ပဲ pertussis တွေများနေတာအဲ့ဆိုဘာလို့များရလဲဆိုတော့ infection spread ဖြစ်မှုဒီဟာကိုဆရာမတို့လိုက်ပြီးဘယ်လို prevent လုပ်ရမလဲဆိုတော့ဒါပဲအဓိကဆရာမတို့ဒီ vaccine နဲ့ preventive measure ပဲကိုအားစိုက်ပြီးလုပ်ဖို့လိုတယ်အဲ့ခါကျတော့ဒီ vaccine ထိုးပြီးပြီဆိုလို့ရှိရင်တဲ့ immunity ကတဲ့ life long မခံဘူးတဲ့လျော့သွားတယ်တဲ့ဒါပေမဲ့လေတဲ့ဒီ vaccine ကိုနိုင်ကအဲ့ထက်ပိုကောင်းတဲ့ဟာလည်းမရှိဘူး vaccine ဒီ effective strategy ပဲဖြစ်တယ်တဲ့နောက်တစ်ခုကဒီမှာသူကအဲ့လို immunity လျော့သွားတဲ့အခါမှာနှစ်ခုက
ကွာတယ်ပေါ့နော် whole cell ဆိုရင်တော့ immunity ကပိုပြီးတော့ကြာတယ် acellular ဆိုတော့ immunity ကအဲ့လောက်မကြာဘူးတဲ့ဒါ acellular vaccine ထိုးထားပြီကလေးက full course မရဘူးဟိုကြိုကြားတ dose လောက်ပဲရရင် dose လောက်ပဲရတယ်ဆိုရင်တဲ့သူဒီ severity ကလျော့သွားတယ်တကယ်လို့ full course ရထားမယ်ဆိုလို့ရှိရင်တော့သူဒီလို cough ဖြစ်တဲ့ဟာတွေပေါ့နော်ရက်တရလောက်ဒီမကြဘူးနဲ့ရိုးဒီ mind infection လောက်နဲ့ပဲပြီးသွားမှာဖြစ်တယ်အဲဒါကြောင့်မလို့ vaccine ဒီသူ့ဟာသူဒါဒီ immunity lifelong ဖြစ်နိုင်တာတစ်ခုပဲရှိတယ်ကျန်တဲ့သူ့မှာကောင်းတဲ့ချက်တွေအများကြီးပဲရှိတယ်အဲ့ခါကျတော့ဒီ vaccine နဲ့ပတ်သက်လို့ဆင်မရဲ့ဟိုဟာလေးမှာပေါ့နော်လက်ချာလေးမှာတိတိကျကျရှင်းပြခြင်းတယ်ဘာလို့လဲဆိုတော့ DPD စကမပေါ့ဆင်မပြော DPD စကမတခုလောက်ပဲသိတာမဟုတ်ဘဲနဲ့သူများနိုင်ငံမှာဘာတွေထိုးနေပြီလဲငါတို့ဘာတွေထပ်ထိုးဖို့လို့လဲဘယ် vaccine တွေကိုအာရုံစိုက်ပြီးထိုးမှသာတကယ်ဒီပတာတက်ဆိုတဲ့ဟာကိုထိန်းချုပ်နိုင်မှာဖြစ်တယ်ဆိုတော့သိမှာဖြစ်တယ်ဘာလို့လဲဆိုတော့ဆင်မတို့ဒီ clinical မှာတကယ်လက်တွေ့မှာတွေ့တဲ့ပတာဆက်ဆိုတာလေးတွေကအများစုက45ရက်သား2လဒီလိုကလေးလေးဖြစ်တယ်ဆိုလိုတာ45ရက်သား2လဆိုတာသူတို့တကယ်ထိုးရမယ်vaccine ထိုးရမယ့်အချိန်မရောက်သေးခင်မှာပဲသူက pattern sensitive ဖြစ်ပြီးတော့ဒုက္ခများကြတာဖြစ်တယ်အဲ့ခါကျတော့ဒီလိုဟာတွေကောက်ွယ်ဖို့ဆိုတာဆရာမတို့အခုဒီပုံမှန်ထိုးပေးနေကြဖြစ်တယ်2လ4လ6လအားကိုးနေလို့မဖြစ်ဘူးဒီထက်ငယ်တဲ့ကလေးတွေဆင်းပြီးတော့ဘယ်လိုလုပ်ပေးရမလဲဆိုတာသိဖို့လိုတယ်အဲ့ကျတော့ဒီစပြီးတော့ပြောမှာကဒီ DTP ပေါ့နော် DTP ဆိုတာ DTWP လို့လည်းခေါ်တယ် DTP လို့လည်းခေါ်တယ်အဲ့ဒါအခုဆရာမတို့မြန်မာနိုင်ငံမှာထိုးနေတာပေါ့နော်သူကဟိုဘာပါလဲဆိုတော့ whole cell pataset လို့ WP ခေါ်တယ်ဘာမှမရေးရင် whole cell ပဲဒီမှာ A အသေးလေးပါလာတယ်အဲ့ဒါဆိုရင်သူဒီဘာပါလာလဲဆိုတော့ A cellular pataset အဲ့ whole cell ရဲ့ side effect တွေကိုကြောက်တဲ့အတွက်ကြောင့်မလို့သူတို့ဒီနောက်ပိုင်းမှာ A cellular ဆိုတော့ပြောင်းပြီးထိုးလာကြတယ်အဲ့ကြထိုးတယ်သူ့ရဲ့ immunity duration နည်းနည်းရော့တဲ့အတွက်ကြောင့်သူဒီလိုက်ဖြည့်ပြီးတော့ booster တွေလိုက်ထိုးကြတယ်ပေါ့နော်မြန်မာနိုင်ငံမှာအဲ့ခါကျတော့ဒီနှစ်ခုကဒါဆရာမတို့မြန်မာနိုင်ငံမှာအခုရင်ပထမဆုံးထိုးခဲ့တဲ့ဟာဒီ whole cell ကနေပြီးနောက်ပိုင်းပိုကောင်းတယ် A cellular ကိုပြောင်းပိုကောင်းတယ်တော့ဟိုတစ်ခုနဲ့မတူတာပေါ့နော်သူ့မှာကောင်းတဲ့ချက်ရှိတယ်သူ့မှာလည်းကောင်းတဲ့ချက်ရှိ A cellular ဆိုတော့ပြောင်းထိုးတယ်ထိုးတဲ့အခါဒီနှစ်ခုသိပြီဆိုရင်နောက်တစ်ခုက DTaP ဆိုတာ TT အသေးပြီပေါ့အဲ့ကြဒီ T ကတော့အကြီးပဲ D ကသေးသွားတယ် P ကသေးသွားတယ်ဆိုလိုတာပါလဲဆိုတော့ဒီမှာပါတဲ့ D ရဲ့ dose ကလည်း diphtheria dose နည်းသွားတယ် pertussis ရဲ့ dose ကနည်းသွားတယ်အဲ့ဒါဒီပါရာချင်းကတော့အတူတူပဲ dose လေးနည်းသွားတယ်အဲ့ဟာတွေကဘယ်မှာထိုးလဲဆိုတော့9နှစ်အထက်မှာမှဆရာမတို့ pertussis ထိုးခြင်းနဲ့အသက်9နှစ်အထက်ဆိုရင်ဒီဟာကိုသုံးနေပေါ့နော် TTaP ကိုသုံးနေအသက်9နှစ်အောက်ဆိုလို့ရှိရင် DTP ကိုသုံးနေနောက်တစ်ခုကဒီမှာ DT လို့ခေါ်တယ် TT လို့လည်းခေါ်တယ်အဲ့မှာDT အကြီးနှလုံးရှိတယ် T အကြီး D အသေးရှိတယ်အဲ့ဒါဒီနှစ်ခုကလည်းတူနေပြန်တော့လွဲမှာဆိုလို့ဆင်မထစ်တာတကယ်တော့ဆင်မကဒီပတာဆက်မပါတဲ့အတွက်ကြောင့်မလို့ဒီနှစ်ခုကိုမပြောဝဲထားလို့ရတယ်ဒါပေမဲ့ဒါလေးကိုလည်းထည့်ပြီးတော့ပြည့်စုံဆိုဆင်မထည့်ပြောတာဖြစ်တယ်ဒီအကြီး T အကြီးကကြတော့တဲ့သူ့မှာဘာပဲပါလဲဆိုတော့ diphtheria နဲ့ tetanus ပဲပါတယ်သူ့ကို pediatric DT လို့ခေါ်တယ်သူကဘလို့အခါမျိုးမှာသုံးနေဆိုတော့ဆင်မတို့ဒီ pertussis ရဲ့ component နဲ့ကလေးကဘလို့မှသဟဇာတာမဖြစ်ထိုးလို့မရအောင်အနေရရှိရဆိုရင်ဆင်မတို့ဒီ pertussis component ကိုဖယ်ပြီးထိုးရမယ့် condition တွေမှာဒီ DT ဆိုတာကိုသုံးတယ်နောက်တစ်ခုဒီမှာရှိရေးထားတဲ့ဒီအသေး T အကြီးကတော့ဒါ adapt DT လို့ခေါ်တယ်သူတို့နိုင်ငံတွေမှာတော့ဒီ tetanus နဲ့ diphtheria ကို10နှစ်တခါထိုးတဲ့ host ထဲမှာဒီအသေးကိုသုံးနေပေါ့နော်အဲ့ဒီမှာတခါတချို့ pertussis ထိုးဖို့လိုတဲ့ case တွေရှိဥမာကိုဝင်ဆောင်တွေရှိရပေါ့နော်ကလေးတွေနဲ့ exposure ဖြစ်ရမယ့်သူတွေရှိအဲ့လိုဟာမျိုးဆိုရင်ဒီ pertussis component ပါတယ်အောင်ထည့်ထိုးတယ်အောက်မှာလည်းဆင်မထပ်ပြီးရှင်းပြမယ်နော်ဒီမှာတိတ်ပြီးတော့မကြည့်လေသေးဘူးဆိုရင်အဲ့ခါကျတော့ဆင်မပြောခဲ့ပြီးသား DTP နဲ့ DTAP သို့မဟုတ် DTW အသေး P နဲ့ DTAP ဘာကွာလဲဆိုတော့တစ်ခုက whole cell တစ်ခုက A cellular အဲ့ကျတော့ A cellular က whole cell လောက်တော့အကြာကြီး duration မခံဘူးဒါပေမဲ့လည်း US မှာဒါ whole cell မှာတွေ့တဲ့ side effect တွေကြောင့်မလို့ US မှာ1990လောက်ကနေကသူက A cellular ကိုပြောင်းခဲ့ပြီဆရာမတို့ဒီမှာတော့ whole cell ပဲထိုးလို့မယ်အဲ့နောက်တစ်ခုကအဲ့ဒီဟို adapt ဒါ pediatric မှာသုံးတဲ့ဟာပေါ့9နှစ်အထက်ကျရင်ဒီအသေး B အသေး9နှစ်အောက်ဆိုရင်ဒီအကြီး B အကြီးပေါ့ဒီကတော့အတူတူပဲထိုးတယ်ဘာကွာလဲဆိုတော့တဲ့ဒီအကြီးမှာတော့အကုန်လုံး full strength ပါတယ်ဒီအသေးမှာတော့စလုံးသေးသွားတဲ့အတွက်ကြောင့် strength ကလျော့သွားတယ်9နှစ်အထက်ဆိုရင်
အသေးကိုသုံးတယ်ခုနှစ်အောက်ဆိုရင် pediatric ဖြစ်တဲ့အတွက်ကြောင့် full dose ဖြစ်တဲ့ဟာကိုသုံးတယ်တဲ့အကုန်နှစ်ခုလုံးကအတူတူပဲ disease ကအတူတူပဲ dose လေးပဲကွာသွားတာဖြစ်တယ်နောက်တစ်ခုကဒီအသေးလေးပေါ့နော်ဒီအသေးလေးကဘာဖြစ်လို့ဒီလိုမျိုးဒီအသေးလေးကတခြားဘယ်မှာလဲသုံးသေးလဲပေါ့နော်ဒီအသေးရဲ့အသုံးကိုပြောပါဆိုရင်သူကတဲ့9နှစ်အထက်မှာတဲ့ဆင်မတို့ကသူတို့စီရဲ့ schedule အရဆိုရင်17နှစ်17နှစ် pre-teen မှာထိုးတယ်တစ်ချိန်ထိုးတယ်နောက်တစ်ခုက pregnancy မှာတစ်ချိန်ထိုးတယ် third trimester မှာအဲ့ဒါထိုးကိုထိုးရတယ်သူတို့ရဲ့ routine immunity တွေမှာပါတယ်အဲ့ဆိုဒီ tab ကိုသုံးတယ်အသေးပေါ့နော်ဒီ tab ကိုဘယ်မှာသုံးလဲ9နှစ်အထက်ဆိုရင်သုံးလို့ရတယ် routine ထဲမှာဘယ်သူတွေသုံးလဲဆိုရင် pre-teen မှာသုံးတယ် pregnancy မှာသုံးတယ်တကယ်လို့ဒါကလေးကငငယ်တော့ဒီ pertussis vaccine ပေါ့ TTP တွေမရခဲ့ဘူးဆိုလို့ရှိရင်ကျွန်တော် catch-up group တွေလိုက်ထိုးရတယ် catch-up vaccine တွေထိုးရတယ်အဲ့လိုထိုးရတဲ့အချိန်မှာတဲ့ကလေးဒီ9နှစ်ကျော်သွားတယ် pertussis လည်းမရဘူးဒီဟာကိုထိုးရမယ်ဆိုရင်ဟို pediatric vaccine ကိုမထိုးရဘူးဒီ T-tech ကိုပဲသုံးရမှာဖြစ်တယ်နောက်တစ်ခုကဒီရှေ့မှာ adapt ဖြစ်သွားပြီပေါ့နော်ကလေးမေးလိုက်တဲ့အခါမှာသူဒီ pre-teen ဘဝမှာဒီ17နှစ်12နှစ်ဟာလုံးဝမရခဲ့ဘူးဟိုမှာ pregnancy လည်းမရှိလို့ pregnancy မှာလည်းတစ်ခါမှမရခဲ့ဘူးဆိုရင် adapt အနေနဲ့ pertussis ကိုတစ်ခါမှမရဘူးဆိုလို့ရှိရင်ဒီ T-tech ကတိတာနဲ့ဘယ်အချိန်မှဖြစ်ဖြစ်တစ်ချိန်ထိုးဖို့ထိုးရမယ်အဲဆရာမနောက်ထပ်ရှင်းအောင်ပြန်ပြောပါမယ်ဒီ T-tech ဆိုတဲ့ဟာဒီဘယ်မှာသုံးလဲဆိုတော့9နှစ်အထက်မှာသုံးတယ် routine အနေနဲ့ဘယ်မှာသုံးလဲဆိုရင် pre-teen မှာထိုးဖို့ထိုးရတယ် pregnancy ရဲ့ third trimester မှာထိုးဖို့ထိုးရတယ်အဲ့ဒါ routine immunization အဲ့လို routine တွေမှာမမိခဲ့ဘူး catch up တွေလိုက်မယ်ဆိုရင်ဘယ်လို catch up တွေမှာသူ့ကိုသုံးလို့ရလဲဆိုတော့ pediatric vaccine course ကိုမပြည့်ခဲ့ဘူး pertussis ကိုမရခဲ့ဘူး9နှစ်ကလည်းကြော်နေပြီဆိုရင် T-tech ကိုသုံးလို့ရတယ်နောက်တစ်ခါဒီ pre-teen တို့ pregnancy တို့မှာ pertussis ကို adapt ဘဝမှာမရခဲ့ဘူးဆိုရင်တိတဲ့အချိန်မှာဒီ pertussis vaccine ထိုးချင်တယ်ဆိုရင် T-tech ကိုသုံးလို့ရတယ်အဲ့ခါကျနောက်တစ်ခုက DT နဲ့ TT ဒါရှေ့မှာလည်းပြောခဲ့ပြီဒါဘာကွာလဲဆိုတော့ဒီ DT ဆိုတာကလေးမှာပဲသုံးတယ်ဆရာမတို့ pertussis component ဖယ်ခြင်းတဲ့အခါမျိုးမှာပဲသုံးတယ်ဒါ special vaccine ပေါ့ TT ရတော့မဟုတ်ဘူးဆရာမတို့10နှစ်တခါပုံမှန်ထိုးနေတဲ့ဆေးပဲပြီးရင်လည်းဟို catch up တွေမှာလိုက်ပြီးတော့လို့ထပ်ဖြည့်ရမယ်ကလေးကလည်း9နှစ်အထက်ကြီးသွားပြီဆိုလို့ရှိရင် TT ကိုသုံးတယ်အဲ့ကြ general ဒါကတော့အားလုံးနားလည်အောင်ပြန်ဟိုပြောရမယ်ဆိုရင်6လနဲ့6နှစ်ထိဆိုရင်တော့ဒီအကြီးတွေပဲသုံးတယ် A cellular 3ည3 whole cell 3ည3 9နှစ်အထက်ဆိုလို့ရှိရင်တော့ဒီကြီးတွေမသုံးတော့ဒီအသေး B အသေးတွေပဲသုံးတယ်နောက်တစ်ခုက65အထက်ဆိုရင်တော့ဒီ T-tech ကိုတိတ်ပြီးတော့မသုံးတော့ဘူးလေဒါပေမဲ့ဒီကလေးနဲ့လည်း exposure ရှိမယ်65အထက်လည်းဖြစ်နေတယ်ဆိုရင်တော့ဒါ special event အနေနဲ့ပြန်စဉ်းစားပြီးထိုးမလားပေါ့အခုနောက်ပိုင်းကျတော့ဒီ65အထက်တွေမှာ pertussis ဖြစ်လို့ရှိရင် morbidity mortality အများများတဲ့အတွက်ကြောင့်မလို့ဒီ T-tech ကိုပြန်သုံးမလားဆိုတော့ question တွေသူတို့ study တွေဆက်ပြီးလုပ်နေကြတယ်သူ study မရှိတော့ဒီ65နဲ့အထက်ကို T-tech ကိုထိုးဖို့ရမှာပြောထားပြီးမယ်နောက်ပိုင်း study တွေပြန်ပြီးလုပ်နေကြတယ်ပြန်ထိုးဖို့လည်းပြန်စီစဉ်နေကြတယ်ပေါ့အဲ့ခါကျတော့ဒါထပ်ပြီးတော့ဒါဆရာမဒီအချက်တွေပဲပြန်ပြီးတော့အားလုံးရှင်းအောင်ဟိုဘက်ကရှင်းလိုက်ဒီဘက်ကရှင်းလိုက်လုပ်နေတဲ့သဘောပါဆရာမပြောတဲ့ DTP ပေါ့နော်စကားမအောင်ဘယ်လိုထိုးလဲဆိုရင်ဒီမြန်မာနိုင်ငံမှာတော့အရင်တော့က2လ4လ6လထိုးတယ်အခုဒီနောက်ပိုင်းမှာတစ်နှစ်ခွဲမှာထပ်ထိုးတယ်တကယ်သူတို့ CDC guideline ရဆိုရင်တော့ school entry ပေါ့ကျောင်းကလေးကျောင်းဝင်9နှစ်မှာနောက်တစ်ချိန်ပြန်ထိုးတင်တယ်ပေါ့နော်ဒါငယ်ဘဝမှာ5 dose ပေးရမယ်ဘာလို့လဲဆိုတော့ဒီ3 dose ဒီ immunity ကို build up လုပ်ဖို့ဒီ2 dose ကတော့ booster လုပ်ဖို့အဲ့5 dose ပြီးသွားပြီဆိုလို့ရှိရင်ဂျားထဲမှာအဲ့ဒီ6နှစ်ကနေပြီးတော့10နှစ်ထိကဘာမှ pertussis ကထိုးစရာမလိုဘူး17နှစ်နဲ့12နှစ်မှာ T-tech ဆိုတာကိုတစ်ချိန်ထပ်ထိုးပါတယ်ထိုးပြီးလို့တကယ်လို့73နှစ်အထက်ဆိုရင်တကယ်လို့ဒါ17နှစ်12နှစ်မှာ T-tech ကိုရခဲ့ပြီဆိုရင်သူဒီယောက်ျားလေးလေးဖြစ်မယ်ဆိုရင်သူက life long ဘာမှထပ်မိန်းကလေးသာဖြစ်မယ်ဆိုရင်တော့သူက pregnancy မှာနောက်တစ်ချိန်ထပ်ထိုးဖို့လိုတယ်တကယ်လို့အဲ့ဒီ17နှစ်12နှစ်မှာ T-tech ဆိုတာကိုမရခဲ့ဘူးဆိုလို့ရှိရင်တော့တဲ့သူက adapt ဘဝမှာတိတာနဲ့ pertussis မရဘူးဆိုတာတိတာနဲ့သူဒီ T-tech ကိုထိုးတင်တယ်တဲ့အဲ့ထိုးရမယ်ဆိုတာသူအရင်တော့ TT ထိုးထားတာပြီးခဲ့တဲ့2လမှ3လမှတိတ်မကြသေးလို့နောက်ထပ်10နှစ်စောင့်နေရမလို့ဘူးတဲ့ဒီ pertussis component ကိုလိုချင်တဲ့အတွက်ကြောင့်သူကသူ TT ပဲချင်ပဲထိုးထားဒီ pertussis ပဲ component ကိုထပ်ထိုးပါတယ်ထိုးပြီးလို့ရှိရင်အဲ့ဟာကိုပဲထည့်ကောက်လုပ်ပြီးတော့နောက်
တီနေနဲ့ကောက်လုပ်ပြီးတော့နောက်တဲ့ဟို10 year တွေထိုးတဲ့ဟာတွေမှာထည့်သွင်းနိုင်လို့လည်းရတယ်ကျွန်တော်ရှင်းမှလည်းပြောခဲ့ပြီးသား pregnancy တွေမှာကျမတို့ vaccine 3ချိန်ထိုးတယ်။ဘာတွေထိုးလဲဆို tetanus နဲ့ DT ကိုထိုးတယ်ပေါ့နော်။အဲ့3ချိန်နဲ့မှာတဲ့ဘယ်လိုထိုးလဲဆိုတော့ပထမဆုံးစသည်စီချင်း0တိုင်းမှာထိုးတယ်။နောက်ထပ်4ဘက်နေမှာထိုးတယ်။နောက်တစ်ခုက6လနေထိုးတယ်ပေါ့။အဲ့ခါကျတော့အဲ့ဒီ6လနောက်ဆုံးအချိန်သို့မဟုတ်လဲ third trimester early birth လောက်မှာချိန်ပြီးတော့ Tdap ဆိုတော့ထည့်ထိုးတာအကောင်းဆုံးပဲတဲ့။ဘာလို့ဆရာမတို့အဲ့လိုထိုးလဲဆိုတော့ရှေ့မှာဆရာမပြောခဲ့တဲ့အတိုင်းပဲဒီမွေးကစားကလေးမှာဖြစ်တဲ့ pertussis ကိုအဓိကတားချင်တယ်။တကယ်လို့ဒါတဲ့ pregnancy ဘဝမှာဒါTdap ဆိုတာကိုမထိုးခဲ့လိုက်ရဘူးဆိုလို့ရှိရင်တဲ့ဒီအမေကိုမွေးပြီးချင်းတိချင်းထပ်ထိုးလိုက်ပါတဲ့အဲ့လိုထိုးလိုက်ခြင်းအပြင်တဲ့ဒီအမေရဲ့အမေနံပါတ်1အမေကိုနိုင်ကဒီ pertussis ကိုသူက infection သူ့ကိုမကူးနိုင်တော့ဘူး indirectly ကာဝယ်မယ်ဒုတိယဘာလဲဆိုတော့ breast milk ကနေပြီးတော့ antibody တွေကူးသွားနိုင်တယ်တဲ့အဲ့ကောင်းတဲ့အချက်တွေရတယ်ပေါ့နော်ဒါပေမဲ့တခု Q ဆရာမှာက vaccine ထိုးပြီးတော့2ပတ်လောက်နေမှသာ immunity ရမှာဖြစ်တယ်ဆိုတော့သိထားဖို့လိုတယ်တဲ့ဒီသူတို့ US မှာဒီကလေးတွေပေါ့နော်2လအောက်တွေမှာ pertussis တွေ hospitalization rate ကတဲ့တိတကိုကျသွားတယ်တဲ့ဘယ်ကနေကကျလဲဆိုသူတို့2012မှာတော့အမေတွေကို pertussis ထိုးမယ်ဆိုပြီးတော့ဆုံးဖြတ်ပြီးတော့အဲ့လို third trimester မှာထိုးပြီးခနဲ့က2လအောက်မှာဖြစ်တဲ့ pertussis ဖြစ်တဲ့ rate ကတိကျကျသွားတာဖြစ်တယ်ဒါဆရာမတို့မြန်မာနိုင်ငံမှာလေဒီတနည်းနည်းတစ်ချိန်မှာဒီ vaccine တွေထိုးနိုင်မှုညွှန်လင့်ပါတယ်အဲ့ကြတော့ဟုတ်ပြီဒါဆင်မ vaccine ကိုအရင်ပြောလိုက်တာဘာလို့လဲဆိုတော့ဒီဥစ္စာလေးကိုခေါင်းထဲမှာဒီကောင်ဝင်သွားစေချင်လို့ဒီ channel presentation ဘာတော့အားလုံးသိကြတဲ့အတိုင်းပဲသူဒီဘာနဲ့လာလဲဆိုတော့ process မှာ cough နဲ့လာတယ်ပြီးရင် hook နဲ့အဆုံးသက်တယ်ပြီးရင်ချောင်းဆိုးပြီးရင်အန်တယ်ပေါ့နော်ဒီ3ခုပေါ့ဒါပေမဲ့ CDC ကပြောတာနောက်တစ်ခုပါတယ် apnea ဆိုတာပါသေးတယ်အဲ့ကြတော့ဆင်မတို့ကဘာနဲ့မှမလာဘဲနဲ့ကလေးအရန်ငယ်လို့ရင် apnea နဲ့လာတတ်တယ်ဒါကိုလည်းခေါင်းထဲမှာမမေ့သင့်ဘူး WHO ကတော့ apnea ကိုထည့်မတွက်ဘူးဒါပေမဲ့ CDC က apnea ကိုထည့်တွက်ထားတယ်အဲ့ခါကျဒီ3ချက်ခုလောလောဆယ်တော့3ချက်မှတ်ထားမယ်နော်ဒီ3ချက်နဲ့ present လုပ်တယ်ဆိုပေမဲ့တဲ့အသက်အရွယ်မှာမူတည်တဲ့ immunity မှာမူတည်ပြီးတော့ presentation က atypical ဖြစ်နိုင်တယ်တဲ့ဘယ်လိုဘာလို့လဲဆိုတော့တဲ့အရန်ငယ်လွန်းတဲ့ကလေးတွေကငယ်လွန်းနေဆိုလို့ရှိရင်ဒါမှမဟုတ်လည်းအရန်ကြီးလွန်းနေကြီးတဲ့ကလေးတွေ adult တွေမှာဆိုရင်ဒီအတိုင်းမလာနိုင်ဘူးနောက်တစ်ခုကရှေ့မှာတော့ infection ဖြစ်ထားတယ် vaccine ထိုးထားရဆိုလို့ရှိရင်ဒီ typical presentation နဲ့မလာနိုင်ဘူးတဲ့ဒီလိုမျိုး process man cough တွေရှိချင်မှရှိမယ်ဟုတ်တွေဒီဆိုချင်မှဆိုမယ် vaccine ထိုးထားလို့ရှိရင်အဲ့ခါကျတော့ဒီသူ့ရဲ့ illness ကိုဒီရက်တရာကိုဆရာကသုံးပိုင်းခွဲထားရပေါ့နော်ဒါအားလုံးသိတဲ့အတိုင်းပဲ catarrh process man နဲ့ convalescent ဆိုပြီးတော့ဒါ catarrh ဆိုတဲ့အတိုင်းပဲသူဒီ viral infection ကိုလို့ဒီ corrosive symptom တွေပေါ့ကလေးက mind cough နဲ့အဲ့လိုမျိုးနဲ့ပဲလာမယ်အဲ့ဒီအချိန်မှာဘာမှခွဲလို့မရဘူး viral တခြား viral infection တွေနဲ့ဘာမှသိမထူချဘူးဒါပေမဲ့သူကရက်နည်းနည်းကြာလာတဲ့နဲ့အများတယ်သူဘာကွာလာလဲဆိုတော့ချောင်းကပူဆိုးလာတယ်ဒါပေမဲ့နှာရည်ကတော့ကျဲနေလို့မယ်ဆိုလိုတာချောင်းပူဆိုးလာရဲဆိုရင်တကယ်လို့ဒါတခြား virus ဆိုရင်ချောင်းရပူဆိုးလာရဲဆို secondary infection ဖြစ်ဖို့များတယ် virus အရဆိုရင်တော့ကြာစရာအကြောင်းမရှိဘူးအဲ့လိုဖြစ်တယ်ဆိုရင်သူ့ရဲ့ secretion နဲ့ thick ဖြစ်ရမယ်အဲ့လိုမျိုးသူကသူ့ရဲ့ဟာကိုက်မနေဘူးပေါ့ချောင်းကပိုဆိုးလာတယ် secretion ကိုကျဲနေလို့မယ်ဆိုတော့ဒါ secondary infection ဝင်တာမဖြစ်နိုင်တော့ဘူး whooping cough များလားဆိုတော့ခေါင်းထဲမှာဝင်ရမှာဖြစ်တယ်အဲ့ကြတော့ဒီ cover ဒီ catarrh phase ကတစ်ပတ်နှစ်ပတ်လောက်ပဲကြာတယ်ပြီးရင် process မဲ့ stage ကိုရောက်တဲ့အချိန်မှာကလေးကစပြီးချောင်းဆိုးပြီပေါ့နော်အဲ့ကြဒီချောင်းဆိုးတဲ့ဟာကတဖြည်းဖြည်းချင်းပို့ဆိုးလာမယ်ပထမ2ပတ်လောက်ပေါ့ဆိုးလာမယ်ဆိုးလာပြီးနောက်ထပ်2ပတ်လောက်ကအဲ့ဆိုးတဲ့အတိုင်းပဲသူ static set ရှိနေမှာပေါ့ဒီ process မဲ့ cough ကအရာကိုသူများနဲ့ထူးခြားတယ်ပေါ့နော်သူ့မှာသူကဘယ်လိုမျိုးလဲဆိုရင်တောက်လျှောက်ပဲအဆက်မပြတ်ဟိုးနဲ့ဆိုးပြီးတော့အဲ့ဂျားထဲမှာကလေးအသက်ကိုမရှူနိုင်ဘူးအသက်ကိုမရှူနိုင်တဲ့ခါကျတော့ကလေးကပြားလာမယ်ပြားလာပြီးအသက်ကိုစူးစမ်းပြီးတော့ရှူရတယ်ပေါ့နော်အဲ့ကြိုင်မှာလည်းတအားနဲ့ပင်ပန်းနေပေါ့ဆင်မဗီဒီယိုလေးပြမယ်တစ်ခေါက်မြင်မှုတော့လည်းမှတ်မိမှာပါဒီကလေးအပြစ်မှာလေဒီကလေးအများသောဖြစ်တော့ဒီကလေးလေးတွေလေဒီ45ရက်သားလေး2လလေးတွေအဲ့လိုမျိုးလေးလာတာများတယ်အရန်ကိုပဲတနာစရာကောင်းတယ်တစ်ခေါက်တော့မြင်မှုတော့မျက်လုံးတွေကထွက်မှာမဟုတ်ဘူးအဲ့ဒါဒီလိုချောင်းဆိုးတာတဲ့သူ့ဟာသူလည်းဖြစ်နိုင်တယ်ဒါပေမဲ့ external stimulus တွေကြောင့်လည်းပိုဖြစ်နိုင်တယ်ဥပမာပြီးကလေးကိုတော့ထိလိုက်တာတို့သွားပြီး stimulus ပေးလိုက်တာမျိုးမှလည်းကလေးကထားပြီးဟိုးနဲ့ဆိုးရတယ်ညတွေမှလည်းပိုဆိုးရတယ်အဲ့ဒါရှေ့မှာပြောခဲ့သလိုပဲပထမတစ်ပတ်နှစ်ပတ်ကတော့ပိုဆိုးလာမယ်ပြီးအဲ့ဆိုးတဲ့အတိုင်းပဲ2ပတ်3ပတ်လောက်ဆက်နေမယ်ပြီးတော့မှပြန်ကျတယ်ဆိုတဲ့ stage ကိုရောက်မှာတဲ့အဲ့မှာတဲ့သူကအရန်ချောင်းဆိုးပြီးတဲ့နောက်ပိုင်းမှာpertussive vomiting ဆိုတာဒီအရန်ဆိုးပြီးနောက်ပိုင်းမှာအန်တက်တယ်အဲ့ဒါလည်းသူ့ရဲ့ character တစ်ခုပဲပေါ့နော် pertussis ကလေးတွေမှာပိုဆိုးတယ်
ဒီ pertussis ပုံမြင်တွေ့ရဆိုလဲ pertussis ကို diagnosis လုပ်ဒီ how to အနေနဲ့တော့ diagnosis လုပ်မယ်ဆိုလဲ sensitive ကို specific ကိုဖြစ်တယ်။ဒါဒီလိုတွေအများဆိုတဲ့အတွက်ကြောင့်ဒီ proximal stage မှာ complication တွေကဆိုးရပေါ့နော်။ဒါဒါကျွန်မ video လေးပြမယ်။ဒီကလေးလေးဆိုလဲကြည့်လိုက်ပါဦး။အလွန်ဆုံးရှိလာမှာ2လ3လလောက်ပဲရှိဦးမှာ။ဒါသူများနိုင်ငံမှာဆိုတော်တော်ဝဝဖြူဖြူဆို2လလောက်ပဲရှိဦးမှာ။အရန်ကိုတနာစရာကောင်းတာနော်ဒီကလေးဒီဗီဒီယိုတစ်ခုလုံးမှာကလေးလေးအသက်ကိုတစ်ချက်တောင်မှမရှူနိုင်ခဲ့ဘူးအဲ့ကြတော့ဒီ hook ကဒါဒီ file ဒီ audio file လေးကတော့ hook ပါတယ်ဒီ audio file လေး hook မပါဘူးဒါပေမဲ့နားထောင်နေတယ်နဲ့သိတာ hook ပါတာတော့ဒါ hooping cough သိချတာပေါ့နော်ဒီ file လေးကတော့မပါပြီမဲ့သူ့အတန်ကွာ hooping cough ဆိုတာကိုသိချတယ်ဆင်မလေးနှစ်ခုရှင်းပြီးဖွင့်ပြမယ်နော်ဒါဟုတ်မပါတဲ့ဟာလေးဒီဒုတိယဟာဆိုလေနားထောင်ကြည့်လိုက်လို့ရှိရင်ကလေးဒီသူ့ဟာသူသိတယ်သူကလေးနဲ့ကြီးတဲ့ကလေးကြီးလေးအတန်သူ့ဟာသူသိတယ်သူဒီအရှိကြီးဆိုးရမှာဆိုတာသိတော့သူအားယူပြီးတော့လေကိုရအပြည့်ရှိုက်သွင်းပြီးတော့မှအရှိကြီးသူ့မှာဆိုးရတာပြန်နားထောင်ကြည့်အောင်ဆူရပြီဟုတ်ပြီကောကအဲ့မှာ convalescent stage ကတော့ဒါပြန်ကောင်းသွားတဲ့ဟာပေါ့နော်အားလုံးအဆအဆုံးပေါင်းလိုက်လို့ရှိရင်တဲ့ဒီချောင်းဆိုတဲ့ duration ကဒီ through study အရဆိုလို့ရှိရင်112ရက်လောက်ရှိတယ်တဲ့38အရန်တူရင်38ရက်လောက်ကနေပြီးတော့ရက်200လောက်ထိတောင်ကြာနိုင်တယ်တဲ့ဒီ convalescent stage မှာကိုလိုက်ပါပဲ spasm cough တွေ upper respiratory secondary infection တွေလည်းဝင်နိုင်တယ်အဲ့ဒါတွေလည်း view site ဖို့လိုတယ်။ဒါ atypical presentation တွေကဘယ်သူမှရှိတယ်ဆိုတော့အရန်ငယ်လို့ရင်ဖြစ်တယ် vaccine ထိုးထားလို့ရှိရင်ဒီ typical တိုင်းမလာနိုင်ဘူးเนาะဒါပေမဲ့လည်းအဲ့လိုမျိုးအရန်လည်းမငယ်ဘူးဒီပုံမှန် age တဲမှာပဲ vaccine နဲ့မထိုးထားပေမဲ့လည်း atypical ဆိုတာလည်းဖြစ်နိုင်တယ်အားကြောင့်မလို့ဒီ pertussis ဆိုတာဒီ classical သုံးခုလုံးတွေ့ရလိမ့်မယ်လို့မမျှော်လင့်မဲနဲ့အများရန် suspicious ထားပြီးတော့ pertussis ကိုဒါမျိုး diagnosis လုပ်နိုင်မှာလို့ပဲတဲ့ဒါကဒီဇာတ်လေးတွေ့လို့လည်းလက်မသွားပါနဲ့ဒါ atypical ဆိုတော့ဆရာမ atypical ဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့ character တွေကိုချပြဖို့ဒီပြောပြဖို့မလွယ်တော့ study လေးမှာပါတဲ့ဟာလေးကိုဆင်မပြောပြတာဖြစ်တယ်။အဲကျတော့ဒီ2လ3လအောက်ကလေးတွေကိုကြည့်လိုက်တဲ့အခါမှာတဲ့သူတို့ကရှားလိုက်တယ်ပေါ့နော် process မှရှိလား pertussis ပုံမြင့်ရှိလား fever ရှိရလား congestion ရှိရလား cyanosis ရှိရလား WBC ကောက်နေအဲ့လိုလုပ်တဲ့အခါမှာတဲ့သူကနည်းနည်းတော့ကွာတယ်ပုံမှန် viral infection တွေနဲ့ဆိုင်ဘာကွာလဲဆိုတော့ process မှ cough ကသူ့မှာရှိကိုရှိနေတယ်နောက်တစ်ခုက cyanosis viral infection တက်ဖို့ဆိုတဲ့ကျန်တဲ့ဟာတွေကတော့တအားကြီးမကွာနောက်တစ်ခုက WBC ကကွာကိုကွာတယ်ဘာလို့လဲဆိုတော့ပုံမှန် infection တွေမှာနည်းနည်းပဲ2ဆလောက်ပဲများနေတဲ့အချိန်မှာသူကအများကြီးကိုများတယ်ဒီ total ကောက်က2000လောက်ထိများတယ် lymphocyte ကောက်က1000ခွဲလောက်ထိများတယ်ဆိုတော့တော်တော်ကိုများတယ်ဒီဟာကတော့ဒီအချက်တွေကိုခေါင်းထဲမှာရှိထားရင် atypical လို့စိတ်ထဲမှာ suspect ဖြစ်လို့ရှိရင်ဒီလိုဒီအချက်လေးတွေကိုကြည့်ပြီးတော့ pertussis ကိုမှန်ကန် diagnosis လုပ်နိုင်မှာဖြစ်တယ်နောက်တစ်ခုက vaccine ထိုးလိုက်လို့ရှိရင်ဘလို့ atypical ဖြစ်သွားလဲဆိုတော့တဲ့ချောင်းဆိုးတာကိုကြည့်လိုက်လို့ရှိရင်ချောင်းဆိုးတာပုံမှန် vaccine မထိုးတဲ့သူတွေဆိုရင်ရက်60လောက်ဆိုးတဲ့အချိန်မှာ vaccine ထိုးလိုက်ရင်တဝက်စီရောသွားတယ်ဒါကဘာလို့နှစ်ခုဖြစ်နေရလဲဆိုတော့သူကရှာရီလောက်ထားတဲ့အချိန်မှာသူက vaccine နှစ်မျိုးကိုခွဲပြီးလောက်ထားတာပေါ့ဒီ vaccine က29ရက်ရော့သွားတယ်ဒီ vaccine က31ရက်ရော့တယ်ဒါတူတူပါပဲတိတ်မပေါ့အဲကြတော့ဒါကအသက်နဲ့လိုက်ပြီးတော့ပြန်ခွဲထားပါတော့ဒါအားလုံးအကြမ်းမြင့်တူတူပဲ vaccine မထိုးထားရင်ဒီလောက်ကြာတယ် vaccine ထိုးလိုက်ရင်တဝက်လောက်ရော့သွားတယ်ဟောနောက်တစ်ခုက apnea vaccine မထိုးထားရင် apnea ဖြစ်တာ85%လောက်မှဖြစ်နေတယ်
vaccine ထိုးလိုက်တဲ့သူမှာတဝက်ဒီမှာဆိုတဝက်တောင်မှလျော့တယ်ပေါ့နော်နောက်တစ်ခါ cyanosis ဒီမှာတဝက်မကောက်သုံးပုံတစ်ပုံလောက်ထိလျော့သွားတယ်ပေါ့နော်အဲ့ခါကျတော့ဒီ vaccine ထိုးလိုက်ခြင်းအပြင်သူ့ရဲ့ classic feature ဒီ severity ရော duration ရောလျော့သွားတာတွေ့ရမှာဖြစ်တယ်အဲ့ခါကျတော့ဒီလိုမျိုးတွေပေါ့ atypical လေးဖြစ်တယ်ကလေးတွေကဒီအသက်အရွယ် vaccine ထိုးတာနဲ့အဲ့လိုမျိုးတွေဖြစ်နေတဲ့အတွက်ကြောင့်နဲ့ဒီ CDC ကနေပြီးတော့ case definition ဆိုတာထုတ်လိုက်တယ်ဒီ definition တိုင်းသာသုံးပြီးတော့ diagnosis လုပ်လိုက်ပါအဲ့ဒါသူ့ရဲ့ definition ကဘာလဲဆိုတော့တဲ့နှစ်ပတ်အထက်ချောင်းဆိုးနေပြီဆိုလို့ရှိရင်တဲ့သူ့မှာဒီအချက်၃ခုတွေက၄ခုတွေကတစ်ခုရှိရဆိုရင် whooping cough လို့ diagnosis လုပ်လိုက်တယ်ဘာလဲဆို whoop ရှိလား cough ရှိလား vomiting ရှိလား apnea ရှိလားအဲ့၄ခုတွေကတစ်ခုရှိမယ်ချောင်းကနေနှစ်ပတ်ထက်ဆိုးတယ်သို့မဟုတ်တဲ့ချောင်းဆိုးတာတော့နှစ်ပတ်ပြည့်ချင်မှပြည့်မယ်သူကသူ3ရက်လောက်ပဲလည်းဖြစ်ချင်းဖြစ်မယ်1ရက်2ရက်လည်းဖြစ်ချင်းဖြစ်မယ်ဒါပေမဲ့သူဟာ laboratory confirmed case နဲ့ contact ရှိနေတယ်ဆိုရင်ဒီ၄ချက်တည်းတစ်ချက်ရှိရဆိုရင် diagnosis ပဲအဲ့ဒါဆိုရင်ဆရာမနောက်ထပ်ပြောမယ်နော်ချောင်းဆိုးတာနှစ်ပတ်ကျော်ပြီဆိုရင်၄ချက်တည်းချောင်းဆိုးလဲနှစ်ပတ်ကျော်တယ်၄ချက်တည်းတစ်ချက်ရှိရဆိုရင် diagnosis လုပ်လို့ရတယ်အဲ့လိုမဟုတ်ဘူး contact ရှိတယ်ဆိုရင်တော့တဲ့သူဟာဒီ၄ချက်တည်းတစ်ချက်ရှိရင်ရပြီဘာ duration မှမလို့ဘူးအဲ့မှာ WHO နဲ့ CDC နဲ့ဘာကွာလဲဆိုတော့တဲ့ CDC မှာ၄ချက်ပြောထားတယ် WHO ကတော့ဒီ apnea ကိုထည့်မပြောထားဘူးတဲ့အဲ့ခါကျတော့ဆရာမတို့ဒီ case definition အရဘာ lab diagnosis မှမလို့ဘူး clinically diagnosis လုပ်လို့ရတယ်ပေါ့နော် lab လုပ်မယ်ဆိုလို့ရှိရင်ဒါအဓိကတော့ lymphocyte count absolute lymphocytosis ပေါ့နော်အဲ့ခါကျ lymphocyte count เนี่ย1000ကျော်ဖြစ်ရမယ် WBC count နဲ့လည်းများရမယ်များတော့ခါကျတော့သူကဟိုrelative မဟုတ်ဘူးပေါ့နော် absolute ဆိုရင် lympho WBC လည်းများတယ်အဲ့များတဲ့ဘက်မှာ lymphocyte ကလည်းများနှစ်ခုလုံးများရပေါ့ WBC က2000လောက်ဖြစ်တယ်အဲ့ရ90ရာခိုင်နှုန်းက lymphocyte ဆိုတာ1000နဲ့တူပါပဲ lymphocyte 1000လောက်ဖြစ်ရမယ် WBC လည်းအများကြီးတက်ရမယ်အဲ့ကြတော့ဒီလို lymphocyte များရဲဆိုဟာ diagnosis တော့ဟာ pertussis မှာသိကြပြီဆိုပြီးတော့လည်းမပြောပါနဲ့ဒီလောက်ထိများတာဆိုတော်သေးတယ်3000လောက်ထိများသွားပြီဆိုတော့တခါဒီကလေးရဲ့ prognosis ကမကောင်းမြန်ဘူးလေအဲ့ဒါလည်းကောင်းတဲ့မှာထည့်ရမယ်တဲ့အရန် WBC များလို့ရှိရင် pneumonia pulmonary hypertension နဲ့ death ဒီနဲ့ association ရှိလို့တဲ့ဒါကတော့မဟုတ်ဆရာမတို့ bacteriology confirm လုပ်မယ်ဆိုရင်ဘာလုပ်လို့ရလဲဆိုတော့bacteria culture ကြီးလုပ်လို့ရတယ်ဒီ nasopharyngeal swab ကိုယူပြီးတော့ဒီတိုင်းယူပြီးတော့လုပ်လို့ရတယ်ဒါပေမဲ့တဲ့ဒါတွေကဘယ်တော့မှမလုပ်ဘူးတဲ့ treatment ပေးဖို့တော့ကမလုပ်ဘူးဘယ်လိုခါမျိုးမှမလုပ်လဲဆိုတော့ဒီ contact တွေကို like trace လုပ်တဲ့အခါတွေမှာလုပ်တယ်တချို့ special operation တွေမှာလုပ်တယ်X-ray ရိုက်လို့ရှင်ဘာ complication မှမဟုတ်ဘူး pneumonia မဝင်ဘူးဘာမှမဟုတ်ဘူး pertussis only ကတော့ဘာမှထူးထူးခြားခြားတွေ့မှာမဟုတ်ဘူး non specific feature တွေဖြစ်တဲ့ဒီ bronchial ဒီ thickening တို့ perihilar infiltrate တို့ atelectasis တို့ဒါတွေပဲတွေ့ရမှာဖြစ်တယ်အဲ့ဒါ management ပေါ့နော် management ဆိုအဓိကတော့ဆရာမတို့ antibiotic ပေးတာအဲ့ဒါ antibiotic ပေးခြင်းအပြင် cough ရဲ့ duration ကိုလည်းလျော့တယ် infectious ဖြစ်တဲ့ဟာကိုလည်း duration ကိုလည်းလျော့စေတယ်ပေါ့အဲ့ဒါကြောင့် antibiotic ပေးမယ်တခြား management တွေပေါ့အဲ့လို management တွေ pertussis management ကိုပေးရမယ်ဆိုရင်လည်း low threshold ထားပါတယ်ဟိုတေချာဝါညာမလို့ suspect ဖြစ်တာနဲ့ပေးလိုက်ပါတယ်ပြီးတော့ဒီလို immediate ပေးလိုက်ဒီချက်ချင်းပေးဖို့ကအရေးကြီးဆုံးပဲတဲ့ဒီ lab က confirm လုပ်တဲ့ WBC ကောင်းတွေပါပြန်လာတာကိုမစောင့်ပါနဲ့တဲ့ဒီလိုချက်ချင်းပေး treatment ကိုလည်း diagnosis မြန်လုပ်ချက်ချင်း treatment ပေးပြီးရင်လည်းဒီဟို preventive measure ကိုတိတိကျကျလုပ်ခြင်းအပြင်နောက်ထပ် next transmission ကိုတားပြီးမှဖြစ်တယ်တဲ့နောက်ထပ်အရေးကြီးတာတဲ့ငယ်တဲ့ကလေးတွေရတဲ့ progress အရန်မြန်တယ်အရန်ဆိုတဲ့အတွက်ကြောင့်မလို့ဆေးရုံမဟုတ်တင်ထားဖို့လိုတယ်တဲ့အဲ့ antibiotic ပေးမယ်ဆိုရင်ပေးလိုက်ခြင်းအပြင်အထူးသဖြင့်စောပေးမယ်ဆိုရင် transmission ကိုမြန်ကြတယ်ပြီးတော့ငယ်လေးပို့ပြီးတော့ပေးပါတဲ့ဘာလို့ဆိုငယ်တဲ့ကလေးက complication နဲ့အရန်ဆိုးတယ်နောက်တစ်ခုကသူ့ရဲ့ဒီ culture positive ဖြစ်နေဆိုလိုတာ transmit ဖြစ်နေတာပေါ့နော်သူကနေပြီး protective ဖြစ်နေတဲ့ duration ကပို့ပြီးတော့လည်းကြာတယ်သူများထက်ပို့တယ်အခုဆရာမကဒီ guideline ကိုကြာဘယ်ကနေယူထားလဲဆိုတော့ AAB ကယူထားတယ် CDC ကနေယူထားတယ်ပေါ့ဒါဆရာမဒီ antibiotic guideline ယူထားတဲ့ reference လေးအဲ့မှာသူတို့ကဘာပြောထားလဲဆို primary agent ရှိရယ် alternate agent ရှိ alternate primary agent ကဘာလဲဆို macrolide ဒီသုံးခုပေါ့ emicin azithromycin clarithromycin ဒီသုံးခုနဲ့ဘလို့မှမရဘူးပေါ့နော်သူနဲ့မတည့်ဘူးကလေးကဘလို့မှလည်းပေးလို့မရအောင် side contraindication တွေရှိမယ်ဆိုမှသာ alternative agent ကိုစဉ်းစားပါတယ်အဲ့ဒါ Septrin ပေါ့အဲ့ကျတော့ပြီးတော့အဲ့ Septrin ကိုနိုင်ကလည်းဒီသူ့လောက်မကောင်းနေဘူးเนาะသူ Septrin ကိုနိုင်ကလည်းအသက်2လကျော်မှပဲပေးလို့ရတယ်တဲ့ဘယ်လိုလူတွေမှာသုံးလဲ macrolide နဲ့လုံးဝမတည့်တဲ့သူတွေ macrolide နဲ့ဘယ်လိုမှ tolerate မဖြစ်တဲ့သူတွေဒီ macrolide ကို resistant ဖြစ်နေတဲ့ဆိုတော့ဘယ်လိုမှ macrolide နဲ့မရဘူးဘယ်လိုမှမရအောင်ဆိုမှဒါသူ့ကိုသုံးပါတယ်သုံးမယ်ဆိုတော့2လထက်မှသုံးပါတယ်ဘာ
ဘာလို့သူနှစ်လအထက်မှာသုံးတာလဲဆိုတော့တဲ့သူက carnivorous risk ရှိတယ်နှစ်လအောက်မှာဆိုရင်တော့တကူကဒီ dose တိုင်းပဲပုံမှန်ဆင်မပေးနေကြ dose တိုင်းပဲပေးလို့ရတယ်အဲ့ကြတော့ citro erythro clarithromycin ရဲ့ dose တွေပေါ့နော်အဲ့ကြတော့ dose ကိုဘယ်လိုခွဲထားလဲဆိုတော့တစ်လအောက်တစ်လ5လထိ6လအထက်ပေါ့အဲ့ကြ6လအထက်ဆိုတော့12နှစ်ရှိပါပေါ့နော်အဲ့ကြဘယ်လိုပေးမလဲဆိုရင် azithromycin ကလော်လော်လေးပဲ10 mg per kg single တို့9ရက်အကုန်လုံး9ရက်ပဲဒီကလေးအရင်ကြီးသွားရင်တော့တဲ့သူကပထမ dose ကိုတော့10 mg per kg နဲ့တွက်ပြီးလိုက်ပါတယ်ဒါပေမဲ့900ထက်တော့မများနေဒုတိယ dose တွေကိုကျတော့5နဲ့ပဲတွက်ပြီးပေးရင်ရပြီတဲ့ emycin ကကျတော့တစ်လအောက်ကိုမပေးဘူး clarithromycin လည်းတစ်လအောက်ကိုမပေးဘူး emycin ကဘာလို့မပေးရလဲဆိုတော့ hypertrophic pulmonary stenosis ကိုကြောက်လို့ပေါ့နော်အဲဒါ emycin ရဲ့ dose ကတော့40နဲ့တွက်တယ်4ခါခွဲပြီးတယ်ဆိုတော့အတူတူပဲ dose ဒီ10 mg per kg per dose ဖြစ်သွားတယ်ငယ်ရင်9လအောက်ဆိုရင်2ပတ်ပေးရတယ်9လအထက်ဆိုရင်တော့တစ်ပတ်သို့မဟုတ်လိုအပ်ရင်2ပတ်ပေးလို့ရတယ်တဲ့ clarithromycin က15နဲ့တွက်တယ်2 divided dose ဆိုတော့ the dose က 2.5 လောက် 7.5 လောက်ဖြစ်သွားတယ်သူက9ရက်နဲ့ရတယ်ဒါပေမဲ့ကလေးကြီးသွားတယ်ဆိုရင်လည်း maximum သူ့ရဲ့ dose တွေကိုလည်းပြန်ကြည့်ဖို့မမေးနဲ့နော် emycin ဆို2 gram per day ဆိုတော့တစ်ခါတိုက်ရင်900တက်ပို့လို့မရဘူးclarithromycin ဆို1 gram per day ဆိုတော့တစ်ခါတိုက်ရင်သူလည်း900တက်ပို့ပြီးမရဘူးအဲ့ကြတော့အဲ့မှာဆင်မတို့ azithromycin ပေါ့အဓိကဒီ macrolide တွေကဆင်မတို့ရှာဖတ်ကြည့်မယ်ဆိုရင်6လအောင်မှာ macrolide တွေကိုသုံးဖို့ဘယ်မှပြောမထားဘူးပေါ့နော် FDA လည်း proof လုပ်မထားဘူးဒါပေမဲ့လေဒီ pertussis မှာတော့သုံးပါတဲ့ treatment အနေနဲ့ prophylaxis နဲ့တော့သုံးပါတယ်နောက်ထပ်တစ်ခုကကြတော့ azithromycin ကအများစုကသိကြတာ3ရက်ဆိုရင်ရပြီအဲ့လို short course ကလည်းမရပါဘူးလေ pertussis မှာ treatment အနေနဲ့ prophylaxis နဲ့ဟောလုံးဝ valid မဖြစ်ဘူးလေ recommend မလုပ်ဘူးလေ9ရက်အပြည့်ပေးပါတဲ့နောက်တစ်ခုကဒီကလေးကို isolation ဘယ်လိုလုပ်ရမလဲဆိုတော့ဆင်မတို့ပုံမှန်ဒီ standard precaution တွေလိုက်နာမယ် mask data ခဲ့ရမယ်3week กว่าခုဒီပုံမှန်လုပ်နေကြဟာတွေဘယ်ချိန်ထိလုပ်ဖို့လိုလဲဆိုရင် antibiotic တိတိကျကျပေးထားရဆို9ရက်ပြည့်တဲ့အထိသို့မဟုတ်ရင်ဒီ onset တကယ်လို့ဒါ antibiotic မပေးဘူးဆိုလို့ရှိရင် symptom စပေါ်တာနေပြီး21ရက်ကြာတဲ့အထိအဲ့ isolation လုပ်ဖို့လိုတယ်တဲ့ဒါ food and nutrition ကအရေးကြီးတယ်ဒါ respiratory disease ကိုနိုင်ကလည်းအရေးကြီးတယ်နောက်တစ်ခုကကလေးရဲ့ချောင်းနေတာအားဆိုးတဲ့အတွက်ကြောင့်မလို့ loss ကလည်းများတယ်irritable ဖြစ်တဲ့ကြောင့်မကောင်းကောင်းလည်းမတောက်နိုင်ဘူးအဲ့ဒါကြောင့်မလို့ဒီ pertussis ရဲ့နောက် complication ကဒီ dehydration malnutrition ကလာအများစု association ဖြစ်တဲ့ကိစ္စမဆိုင်အဲ့ခါကျတော့ဒီလိုဟာမျိုးတွေမဖြစ်အောင်ပြုဆိုင်ရမယ်တဲ့အဲ့နောက်တစ်ခုက nasogastric tube ပေါ့နော်ဒီ right tube ထည့်လိုက်မယ်ဆိုလို့ရှိရင် cough reflex ကိုပိုပြီး stimulate လုပ်တယ်ဒါပေမဲ့အဲ့လိုအားကြောင့်မလို့မထည့်ဘဲတော့မနေပါနဲ့တဲ့အရေးဆုံး parenteral ဆိုတာမပေးခင် right tube ကိုလုပ်ကြည့်ပါဘာလို့လဲဆိုတော့ဆင်မတို့ parenteral ဘာပဲပေးနိုင်လဲဆိုတော့electrolyte နဲ့ glucose လောက်ပဲပေးနိုင်တယ်။ကျန်တဲ့ protein နဲ့ lipid တွေဘာမှမပါဘူး။တခြား vitamin တွေလည်းမပါဘူးပေါ့နော်။အဲ့ခါကျတော့ဟိုမကောင်းပေါ့နော်ကလေးတွေမှာတက်နိုင်သမျှ2ရက်3ရက်အလုံးစုံ3ရက်အဲ့ထက်ပိုကြရင်ကလေးတွေတော့ဘယ်လိုမှမကောင်းနိုင်ဘူး။အဲ့ဒါကြောင့်မလို့ဖြစ်နိုင်တော့ right ကျွတ်ပေးပါတဲ့။နောက်တစ်ခါချောင်းရမ်းဆိုးတယ်ပေါ့အရင်တော့ chemotherapy တုံးနေပေးချတယ်။အဲ့ကျတော့ဒီဆိုးတာဘလို့မှလည်းမခံပါဘူးပေါ့နော်ကြည်ရလည်းမခံပါဘူးအမေဆိုလဲမိဘကိုဆိုဘလို့မြင်ရမလဲပေါ့နော်ဆရာဝန်လည်းကြည်ရတာရင်မချဘူးပေါ့ကြည်ရဒါပေမဲ့လည်းချောင်းဆိုးပြောက်စီတွေက rule မရှိဘူးဒါဆရာမကိုလုပ်ပေးနေတာဘာပဲရှိလဲဆိုတော့ဒီချောင်းဆိုးတာကိုprecipitate လုပ်တဲ့ exercise တွေ cool temperature တွေဒီ nasogastric session တွေဒါတွေမလုပ်ပါနဲ့ကျန်တဲ့ဒီချောင်းဆိုးပြောက်တဲ့ဟာတွေဘာမှ rule မရှိဘူးမသုံးပါနဲ့ပို့ပြရတယ်လည်းမသုံးပါနဲ့တဲ့အဲ့ကြတော့ဆေးရုံပဲချိန်တင်မလေးဆိုတော့ဒါ distress တွေဆိုးလိုက်တင်မယ်နမိုနီးယားများသောအားဖြင့်တော့အရန်ငယ်တယ်ဆိုရင်တင်ရမယ်ကလေးတွေက intake ကောင်းကောင်းမရှိတော့တင်ရမယ် distress တွေဆိုးလိုက်ရင်ဆိုတင်ရမယ်တဲ့ just စီရှာရရှိလာမယ် apnea cyanosis respiratory failure ဒုလူပစီကောက်ဆင်မရှိမှပြောခဲ့3000ထက်ကျော်တယ်ဒါမျိုးဆိုလို့ရှိရင် intensive care လို့လေတဲ့ high mortality morbidity ရှိလို့တဲ့ဘယ်သူတွေပို့ဆိုးလဲဆိုရင်6လအောက်ဆိုရင်အရန်ဆိုးတယ်နောက်တစ်ခုကimmune ကောင်းကောင်း fully immunize လုပ်မထိုင်ဆိုးနိုင်တယ်6လအထက်ဆိုလို့ရှိရင်ဆိုးတယ်တဲ့အဲ့ကျတော့ pertussis complication ကဒါအလုံးသိကြတဲ့အတိုင်းပဲ apnea pneumonia weight loss တွေဖြစ်နိုင်တယ် pertussis complication ဒါတွေက common ဖြစ်တယ်ကလေးတိုင်းမှာဖြစ်လို့ရှိတယ်သိပ် common မဖြစ်ပေမဲ့တွဲနိုင်တာပါလဲဆိုတော့ဒီအရန်ချောင်းဆိုတဲ့အတွက်ကြောင့်မလို့သူ့ရဲ့ဒီ mechanical trauma ကြောင့်ဖြစ်တဲ့ဟာတွေပေါ့နော်ကလေးက encephalopathy တွေဝင်လာတယ်ပြီးတော့ sleep မလုပ်နိုင်ဘူး epistaxis တွေ pneumothorax hemorrhage တွေရတယ် subdural hematoma တွေရတယ် vertibular ဒီ urinary incontinence rib fracture တွေညနိုင်တယ်တဲ့
တီလားဆိုတော့တီးတယ်6လအောက်ဆိုမှာ6လအောက်ဒီမှာပို့သေးတယ်အထူးသဖြင့်ငယ်လေးပို့သေးလေးပေါ့2လအောက်ဒီမှာပို့တွေ့ရတယ် fertility rate 6လအောက်မှာရှိတဲ့ fertility rate က 1% ရှိတယ်ဘာဖြစ်လို့6လအောက်တွေပို့ဖြစ်လဲဆိုတော့သူတို့ဟာ6လအောက်ဖြစ်တဲ့အတွက်ကြောင့်မလို့တဲ့6လအောက်ဖြစ်တဲ့အတွက်ကြောင့်မလို့တဲ့သူတို့ရဲ့ primary vaccine series complete မဖြစ်နိုင်ဘူးတဲ့အားကြောင့်မလို့ပို့ဆိုးတယ်ပြီးတော့2လအောက်ဆိုတော့ vaccine ကိုမထိုးလိုက်ရတဲ့အတွက်ကြောင့်မလို့သိတာများတယ်ပေါ့နော်အဲ့ခါကျတော့နောက်တစ်ခုကကလေးတွေကဒီ sudden infant death syndrome တွေဖြစ်တယ် family member မှာလည်းချောင်းနေနေဆိုတာရှိရဆိုရင်တော့ petaset ကိုစဉ်းစားဖို့လိုတယ်ဆရာမတို့ကဒါအဖြေရှာကြည့်ဖို့လိုတယ်ကျတော့ဘလို့အချိန်မှာ discharge လုပ်မလဲဆိုရင်ဒီရက်တရာထဲတော့ဆေးမှုမှာတင်ထားလို့မရဘူးပေါ့နော်အဲ့ကျတော့ချောင်းကတော့ဆိုးနေမှာပဲချောင်းဆိုးပြောက်တဲ့တီတော့စောင့်နေမရအောင်ဒါပေမဲ့သူချောင်းဆိုးတာသူက handle လုပ်နိုင်တယ် hypoxia ဖြစ်မသွားဘူး bradycardia ဖြစ်မသွားဘူးချောင်းဆိုးပေမဲ့ကလေးက weight gain ကြီးပြန်ရလာတယ်မိဘကလည်းကောင်းကောင်းကဲပေးနိုင်တယ်ရေးကြည့်ရင်လည်းပြန်လာနိုင်တယ်ဒါမျိုးဆိုရင်ဆင်းပေးလို့ရပြီတဲ့ကဲဆရာမတင်တဲ့ lecture နှစ်ခုကတော့ဒီမှာပဲပြီးသွားပါပြီဆရာမအနေနဲ့ကဒီနေ့ပြောရရင်လည်းများတော့ take home message အနေနဲ့တက်တက်မပေးလို့တော့ဘူးဆရာမအနေနဲ့ဒီစကားလေးနဲ့ပဲနှုတ်ဆက်ချင်ပါတယ်ဆရာမတို့တွေအရန်ကိုမျှော်လင့်တောင်းတနေတဲ့အားလုံးပျော်ရွှင်ရမယ်နေ့တစ်နေ့ဟာမဖြစ်မနေမလွဲမသွေရောက်ကိုရောက်လာမှာပါဒါကြောင့်မို့လို့အားတင်းပြီးတော့ကိုနိုင်နဲ့တာဝန်ကိုထမ်းရင်းနဲ့ရှေ့ဆက်ကြပါစို့လို့စကားလေးပါရင်လည်းနှုတ်ဆက်လိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်